ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်24ရက်စနေ့လ60ခုနှစ်၌ဟောကြားဆုံးမတော်မူသောဒိဋ္ဌိဝီဇိကိစ္စာတန်ဤတရားတော်တခါတရားဟုတ်နေပါလေလာနိုင်ကြတော့ကိုယ်ရင်ကိုယ်ရကြလို့ရှင်ဗျာလှုပ်လှုပ်ရဲ့လှုပ်လှုပ်ရှင်လေလှုပ်ရလို့ရှိဖြင့်ဘုနာသေးဒုက္ခဝေဒမှာကင်းဝေးတော့မယ်ဘုနာသေးဒုက္ခဝေဒမှာကင်းဝေးတာဟာနိဗ္ဗာန်ပဲအဲ့ဒီနိဗ္ဗာန်ရောက်ရှင်လို့ရှင်ဖြင့်အလုရှင်မှန်ရင်မကြပါဘူးလို့ဒါကကျွဲရုပ်လာဘူးလို့မှားရတယ်နော်ဒုက္ခစိစ္ဆာကြီးဖြစ်တဲ့ခန္ဓာကိုယ်ကြီးကတမင်းတော့ဒါရတယ်လို့မဟုတ်ပါဘူးဘုရားသူဒုက္ခသစ္စာလို့မသိအောင်ကြားတဲ့ဝိဇ္ဇာကရှိအဲ့ဒါဝိဇ္ဇာကဘုံမနာတဏှာကလူချင်းလူချင်းတော့ဟိုးတဲ့ဒီခန္ဓာကြီးကိုမခွာနိုင်မခွာရဲ့ဖြစ်ပြီးကလာနေသောကြောင့်နိဗ္ဗာန်ဒီနိဗ္ဗာန်ဤအဖုံးအကွာကွဲဆုံးကြီးကလည်းဆိုလို့ရှိရင်အကျိုးဖြစ်တဲ့ခန္ဓာကြီးပဲဆိုတာမှတ်တော်မှာဘုဝိညာဉ်ပဲတည်ဝဲရှိတဲ့ခန္ဓာကြီးကမပြောရပြောရောင်ဒီမနာရောင်ဒီမသိအောင်ဆောင်ပြီးဒီကလာသူကကာကွယ်နေသောကြောင့်လေဘုရားဒကာဓမ္မတွေငါ့နိဗ္ဗာန်ထင်ရှားရှိပါရဲ့သားနဲ့မအိုမသိမြဲနေတဲ့နိဗ္ဗာန်ကြီးထင်ရှားရှိပါရဲ့သားနဲ့အကားကွယ်ဖုံးပြီးတွေကဝိညာဉ်ကဖုံးလိုက်တဏှာကလိုချင်မှုနဲ့ဥပါဒဏ်နဲ့ဆွဲလိုက်ခန္ဓာကြီးကလည်းမပြောရောင်မနာရောင်ဒီမအိုရောင်မနာရောင်ဒီကြာပြီးဒီကလာနေပြန်တော့ဩဒီကဓမ္မတွေဘုဇုံနဲ့ဒီကရနေကြတာဒီမားတွေမတော်ငံနိုင်တဲ့အတွက်ဤကဲ့သို့ဖြစ်ဆိုးနေခြင်းအကြုံကြီးကြုံနေရတယ်ဆိုရင်ဒကာကျော်ဒကာဥလာဘူးတို့လွဲပါအဲဒါကြောင့်ယနေ့တော့ဖြင့်ဒကာဓမ္မတွေကြည်လစွာသောမေတ္တာနဲ့ဒကာဓမ္မတို့ဝိပဿနာအာမထုတ်ပြီးဝါဒုက္ခသစ္စာအလုတ်ကိုမလုံပြီးသိရင်သိလိုက်တာလေဖေရှားပြီးကာလဒီကံကကြီးဖုံးပြနေတာလေသိရင်သိလိုက်တာဖေရှားပြီးကာလဘုရားကပြောရဟောရလို့ရှင်းတဲ့ဒီဓမ္မတွေဟာဖေရှားတတ်တဲ့နေရပြီးဥပဒနာအလုပ်လုပ်လိုက်လို့ရှင်းရင်ဝိညာဖုံးပွင့်တဏှာရိသောဆေးတွေခန်းချောက်ပြီးကာလဒုက္ခသစ္စာကြီးပြုတ်ပြတဲ့နိဗ္ဗာန်ဧကမြင်ရတော့မယ်ဆိုတဲ့စိတ်ထားနဲ့တရားနာကြပါမှန်ပါဗျာအမတန်ဖုတ်တန်လိုက်ပဲဆိုတာမှတ်ထားရမှာမှန်ပါဗျာ gain ဒါဖြင့်လူတွေကတော့အမှန်ချင်းကြကြတယ်နော်မှန်ပါဗျာညဉ့်ကံကဘယ်လိုမှအာငင်းငရဲကြတယ်နဲ့ဆိုင်ရင်ဘာမှမဖြစ်လို့သိဘူးဟာတာဒါငရဲကာကွယ်နေတယ်လို့ပဲငရဲကြတယ်နဲ့ဆိုင်ဒီဒုက္ခတွေတွန်းကုန်မသွန်းနဲ့နာပါဘုရားတရိစ္ဆာန်ပြရတဲ့နိုင်ငံသားဘုရားသူများပြတဲ့လမ်းဆုံးရတဲ့ဘုရားလေးသူများပြတဲ့မှာအသေးကောင်ဖြစ်နေသွန်းနေရတဲ့ဘုရားရင်းနဲ့ဆိုင်ဒီဒုက္ခမကြည့်ပါဘူးလို့ဆုံးဖြတ်ချက်ချတယ်နာပါဘုရားဒါကြောင့်ဘုန်းကြီးတွေဂါရမတွေဒုက္ခမျိုးစုံအကုန်လက်တဲ့နိဗ္ဗာန်ကိုယနေ့တော့ဖြင့်အလုံးကြီးနဲ့ပဲအရပြတော့မယ်ဆိုတဲ့ဥစ္စာသေချာမှားရတယ်နာပါဘုရား gain ဒါဖြင့်ဝိပဿနာအလုပ်လုပ်မယ်ကြံလို့ရှိရင်ဝိပဿနာအရင်လုပ်ပါနဲ့လို့ဘုန်းကြီးကတားမှန်ပါဘူးဝိပဿနာအလုပ်လုပ်မယ်ကြံအရင်လုပ်ပါနဲ့တားလိုက်နော်ဝိပဿနာဆိုတာကိလေသာမီးရှို့ဝိပဿနာဆိုတာကိလေသာကိုဉာဏ်မီးနဲ့ရှို့ပြတာဝိပဿနာလို့ခေါ်သည်ကိလေသာဉာဏ်မီးနဲ့ရှို့တာဘာခေါ်ကြဝိပဿနာလို့ခေါ်သည်လို့မှတ်ထားပါနော်အော်ငါတို့ရှုနေတာဘာပါလဲနော်ကိလေသာတွေမီးရှုနေတာလို့သိထားရင်ဒါဥပဒနာပဲမီးရှုတယ်ဆိုတော့ဆရာဒကာဓမ္မတွေတိတိသာသင်စုပုံပြီးမှရှုရတယ်ရှင်းရင်းပြီးမှရှုရနော်အဲ့ဒါကြောင့်ဥပဒနာမီးရှုတာတောက်ထားပြီးဒီကလာရှင်းလင်းမှုကိုရှင်းပြီးဒီကလာရှင်းပြီးဒီကလာမှာစုရမှာဖြစ်နေတော့ကြဒီမိုက်တဲ့ဇေယပထမရှိဥသောဘုရားပေါ့ဘုရားပေါ့အဲ့ဒီရှင်းမှုကိုရှင်းထားပြီးဒီကလာမှာသူ့ပုံပြီးမိရှုတာနောက်ထားလို့ရှင်းဖြင့်ဩဒီကလင်းကြီးဟာကိလေသာခန္ဓာကိုယ်တိုင်းရှိနေတာကြီးဟာကိလေသာတွေဟာ
ပြောင်းသွားတော့မယ်ဆိုတာမသိရဘူး။ဒါဖြင့်ရှင်းမှုနဲ့မီးရှို့မှုဘုရုရှည်ထားရမယ်။ရှင်းမှုနဲ့ပါပါ။အဲဒီလိုပဏာကများလဲလာထားပြန်တော့ရှင်းမှုကိုယနေ့ရှင်းဆိုတော့ပြောပါတော့မယ်လို့ဒကာရမတွေနာကြည့်ကြီးနဲ့ထောင်ပါလို့သတိပေးလိုက်နော်။ဘယ်လိုထောင်မှာလဲ။အိမ်ကပါလာရနာနဲ့မထောင်နဲ့လို့ပြောတယ်။အိမ်ကပါလာရနာနဲ့မထောင်ပါနဲ့ပြောကံဉာဏ်နာနဲ့မထောင်ပါနဲ့ဘုရားဟောတော်မူတဲ့တရားရှင်အနန္ဒာတို့ဟောတော်မူတဲ့တရားဘုရားသုံးပုံဆောင်တို့ဟောတော်မူတဲ့တရားကိုဉာဏ်နာတဲ့ဖြင့်ငါဒီခုပေးတာအသက်ထားပြီးကြတာယူမှားဆိုတဲ့စိတ်ထားနဲ့နားပါ။ကောင်းပြီတဲ့ပြောပါတော့မယ်ဓရမတို့ဝိပဿနာမရှိခင်ဘာလုပ်ရမလဲဆိုလို့ရှိရင်ဖြင့်ဒိဋ္ဌိခွာရမယ်။ဝိပဿနာမရှိခင်ဘာလုပ်ရ?ဒိဋ္ဌိပါ။မမေးဘူး။ဝိပဿနာမရှိခင်ပါလို့ရ။သိပါဘူး။ကောင်းပြီ။ဒိဋ္ဌိခွာရမယ်ဆိုတာဖြင့်သိကြပါပြီ။ဒိဋ္ဌိကလည်းခွာရမယ်ဆိုတော့လက်နဲ့ခွာလို့ကလည်းမဖြစ်ဘူး။ဉာဏ်နဲ့ခွာရမှာဖြစ်နေတော့ဒကာရမတို့ပရိစ္ဆေသမုပ္ပါနားလည်ရမယ်။သဘောကျ။ဘာနားလည်ရ?ပရိစ္ဆေသမုပ္ပါနားလည်ရမယ်ဆိုတော့ဩဒီရေဟာကဝိပဿနာမရှိခင်ကြီးတယ်ရေးပါလားဆိုတာပေါ်လာဝိပဿနာမရှိခင်ကြီးတယ်ရေးပါလားဆိုတာပေါ်လာကြနော်အဲ့တော့ဝိပဿနာမရှိနေပါခွာရမယ်ဒိဋ္ဌိခွာခြင်းဘယ်ဟာကိုရှင်းလင်းထားရမလဲပရိစ္ဆေသမုပ္ပါရှင်းလင်းထားရမယ်လို့တရားကျိုးတို့မနေ့ကပဲပြောခဲ့သေးအဲ့ဒါကြောင့်ဝိပဿနာနောက်သားပိကရာဒိဋ္ဌိခွာမှုကိုရှေ့သား၎င်းဒိဋ္ဌိခွာမှုတဲ့ရှေ့ကနေပြီးပြိဿသမုပ္ပါနားလည်မှုကိုရှေ့သားတော့တစ်ကပြိဿသမုပ္ပါနားလည်မှုနှစ်ကဒိဋ္ဌိခွာမှုသုံးကဝိပဿနာရှိမှုသဘောပါကြတစ်ကဘာပါလိမ့်လို့ပြိဿသမုပ္ပါနားလည်အောင်ရှေ့သားမှုနှစ်ကဒိဋ္ဌိခွာမှုသုံးကဝိပဿနာရှိမှုမဲ့ဆိုတာကဥပဒနာရှိလို့ရှိသွားတန်လာရင်မဖြစ်လာတာပဲ။လောကုတ္တရာမဖြစ်လာတာပဲသူကတော့ပြန်ထုတယ်။ဘုန်းကြီးကသင်ပြမလို့ပါဘူး။ဒါဒါပြန်ဒကာဓမ္မတို့ဥပဒနာမရှိမိပါလို့ရမှာပါလိမ့်။ဒိဋ္ဌိခွာရမယ်။သေသေးချာချာမှတ်ကြပါဒကာဓမ္မတို့နောက်ကဒကာဓမ္မတွေဥပဒနာအနိစ္စဒုက္ခအနတ္တမရှိမိပါလို့ရ။ဒိဋ္ဌိခွာရနော်။ဒိဋ္ဌိခွာမဲ့ကြံလို့ရှိရင်လေဒိဋ္ဌိကလိုလိုပွားတဲ့တရားမျိုးမဟုတ်သည့်အတွက်ဘာနားလဲရမလဲပဋိစ္စသမုပ္ပါနားလဲရမလဲဒကာကျော်ကြီးရဲ့သမညာရေးလို့လဲတရားကိုမှတ်လိုက်ပါနဲ့ဒီရေးသမညာရေးလို့ခွင့်ရဒကာတော်မတွေကဩခွင့်ပြောနေတဲ့ဥစ္စာပြောနေရှာတာပဲလို့ဒီလိုအောင်းမဲ့နေနေဘုရားတန်ကမှာဘယ်လိုနိစ္စဒုက္ခနာတ္တရှုရှုဒိဋ္ဌိမခွာရင်နိဗ္ဗာန်မရဘူးဒိဋ္ဌိခွာခြင်းလို့ရှိရင်လည်းပရိစ္ဆေသမုပ္ပါနားလည်မှာပရိစ္ဆေသမုပ္ပါနားမရင်ဒိဋ္ဌိခွာပါဒိဋ္ဌိမခွာဘဲနဲ့ဥပဒနာရှုနေဒိဋ္ဌိကဝန်းထဲမှာအနုတ္တရသဘောနဲ့ကိန်းနေတော့ပထမမဲ့သောတာပန်တည်နိုင်မှာတည်နိုင်ပါဘူးပထမမဲ့ကဒိဋ္ဌိနဲ့ဝိသေသခွာရမှာကိုအဲဒါကြောင့်ဘုန်းကြီးရဟန်းမတွေသေးသေးချာချာဝိတုသက်တိသာရကနဲ့ကွာဒိဋ္ဌိမခွာဘဲနဲ့ရှုနေလို့ကိုကျုံနေနေတယ်ဟာဟိုပြပေးပါမယ်ဒိဋ္ဌိမခွာဘဲနဲ့ရှုလိုက်လို့ကိုကျုံနေနေတဲ့ပုဂ္ဂိုလ်တွေကိုပဲပြပါအောင်မယ်ဝိတုသက်တိသာရကအထင်ရှားမြင်သာရှိပြီးဒီကကနေရယ်ဆိုတဲ့ရဟန်းမတွေမှတ်ပါဒါရင်ဒီရဟန်းမတွေပရိစ္ဆေသမုပ္ပါကိုပြလာတယ်နော်ပရိစ္ဆေသမုပ္ပါကိုပြပါတော့မယ်တဲ့။ gain ဒါဖြင့်တရားဓမ္မတော့ပရိစ္ဆေသမုပ္ပါပြရတော့မယ်ဆိုတော့ပရိဂံ၄ပါးကတဘာဝရှိနိဗ္ဗာန်ရောက်တယ်လို့ဆိုတယ်။ပရိဂံ၄ပါးတဘာဝရှိရင်နိဗ္ဗာန်ရောက်တယ်လို့ဆိုထားတော့ဟုတ်ပါရဲ့ဘုရားသခင်ဟောရမေကြီးအဘိဇ္ဇဝဇ္ဇနပုဂ္ဂံဆိုတဲ့အတိုင်းမဟုတ်တာမပြောပါဘူး၊နှခေါင်းမပြောပါဘူး၊တခေါင်းနဲ့မှန်ပြောတဲ့ကိုရိုကြီးအမှန်ကမှန်ပါတယ်တဲ့ဘုရားဒီဝေဒနာကြီးဘုရားကဖြစ်စေတယ်ဘုရားကြောင့်ထုတ်တယ်ဆိုတာမသိရင်လေဒိဋ္ဌိကမကွာပါဘူး
ဘာပါအေးဒါကြောင့်ဓရမတို့ဝေဒနာဆိုတဲ့ဥစ္စာဝေဒနာနုပါဒနာရှိတဲ့ပုဂ္ဂိုလ်စိတ်ဓာတ်နုပါဒနာရှိတဲ့ပုဂ္ဂိုလ်များမှာအကြီးကျယ်ပဲယနေ့ခန္ဓာကိုယ်ထဲမှာဖြင့်ရှင်းလင်းတဲ့ဥစ္စာကိုရှင်းလင်းပေးပြီလို့ဆိုပြီးကာလသိသိချာချာမှတ်ရတယ်သိသိချာချာမှတ်ကြပါဆိုတာကိုဖြင့်အထူးကြလေဒါတော့အရေးကြီးဆရာဘုန်းကြီးကဖွင့်ပြောပြီးဒီကလားအမောခံပြီးဒီကလားငါကတော့ပြောလို့ရှိရင်ဖြင့်မကွာဒိဋ္ဌိပရိစ္ဆေလို့ကနားမလည်ရင်ဒိဋ္ဌိကမကွာဒိဋ္ဌိမကွာဘဲနဲ့ဥပါဒနာရှုတော့ဘယ်တော့မှခန္ဓာစက်သိငိမ့်နဲ့နိဗ္ဗာန်မရဘူးပေါ်ကြပရိစ္ဆေလို့ကနားမလည်ရင်ဒိဋ္ဌိမကွာဘူးပေါ်ကြပရိစ္ဆေလို့ကနားမလည်ဒိဋ္ဌိမကွာဘဲနဲ့ဥပါဒနာရှုတော့နိဗ္ဗာန်မဲ့ဖို့မရနိုင်ဆိုတဲ့ဥစ္စာသေသေးချာချာဆုံးခဲ့တဲ့ချပြီးမှတ်ထားလိုက်ကြဟုတ်အဲဒီလိုမှတ်ထားလိုက်ကြမှာဩော်ဒါဖြင့်တို့ဒီကားလို့ဆိုရင်ဥပဒနာရှိဥပဒနာရှိဆိုလို့ရှိရင်ရှိပြီးရပဲလို့တို့ဒီအောင်းမဲ့ဒီကားကတင်ညာတော်လည်းခုဆရာခွန်ကြီးကအမှန်ကန်ရောက်စေခြင်းလို့ပြင်ဆင်ပေးလိုက်တဲ့ခါကျတော့သူ့အရေးကတတ္တယာမြောက်အရေးပါလားတင့်နံပါပြိဿာမှုကနားလေရနိဗ္ဗာန်ဘာနားရတယ်မှာဒိဋ္ဌိကွာပါတယ်ဒိဋ္ဌိကွာပြီးမှဥပါဒနာရှိခဲ့ရင်ရှိတော့ဝိနည်းမှာဒိဋ္ဌိအခံမရှိဖြစ်လေတော့ကြဥပါဒနာဉာဏ်ကမဲ့ညာသွားပြီးအနန္တရကတိနဲ့ဖြည့်ဆည်းပြုလိုက်ဒါကြောင့်မဲ့ညာရတော့ဖြင့်ဒိဋ္ဌိတိတ္တရှင်းရှင်းတခါလေဘာနာပရိဉ္ဇင်းနဲ့ပယ်ပြီးသားဖြစ်ပါလေဒါကြောင့်ကကြွယ်ဥလဘူးလို့ဘာပြရမယ်ဆိုတဲ့အရေးအဖြစ်ပေါ်လာပါသည်ပါပြရပဋိစ္စမုပ္ပါပြရလိမ္မာဓရမတို့ဓရမတို့ဆရာဘုန်းကြီးပါပြပဋိစ္စမုပ္ပါပြနော်မပြရရင်ခင်ဗျားတို့ဘာဖြစ်မလို့လို့မေးရင်ဘယ်နဲ့ပြောကြလဲဒိဋ္ဌိမကွာဘူးဒိဋ္ဌိမကွာဘဲနဲ့ဥပါဒနာရှိတော့နိဗ္ဗာန်မဲ့ဖို့မရနိုင်ဩဒါဖြင့်ဒီရေးရဓရမတို့ကိုလိုရှိတဲ့ရေးတဲ့အကြီးဆုံးမှာသာခွဲနေတဲ့ပရိစ္ဆေသမုပ္ပါနားမလည်မှုဒိဋ္ဌိမခွာမှုဒီစွတ်စွတ်လေရှိတဲ့နိဗ္ဗာန်ဤကံကွယ်မှုနှမှုပဲလို့ဆိုလို့ကျင်ရောပါသေတိချေချာမှတ်ပါသေတိချေချာမှတ်ပါဝိပဿနာရှိညာတော့လေခန္ဓာစက်သိငိမ့်ရဖြစ်တဲ့နိဗ္ဗာန်ကိုမရနိုင်တာဒိဋ္ဌိမခွာလို့မှတ်မိကြဒိဋ္ဌိဘယ်နဲ့ကြောင့်မခွာပါလဲငရုံလို့မေးပြန်တော့ပဋိစ္စသမုပ္ပါဒ်နားရမှုမရှိလို့ပေါ်ကြဩဒါဖြင့်မနေ့ကနားတဲ့ပုဂ္ဂိုလ်များကတော့ပြင်ရှင်းလို့လင်းလို့ပေါ့လေယနေ့မှကအကျုံမနဲ့နဲ့တို့ဆရာသမားရှင်မဖြင့်တဘွားလေးနဲ့နိဗ္ဗာန်ရောက်တဲ့ဤအယူပါတော့မယ်ဆိုပြီးကြလားအာဟုကြီးနဲ့လာတဲ့ပုဂ္ဂိုလ်တွေတော့မာရတိယဥစ္စာလေးစားစွာနဲ့ထပ်ပြီးပြောများတော့လည်းမှတ်ရလိမ့်မယ်မှတ်ရလိမ့်မယ်အေးဒါကြောင့်ဝိပဿနာမရှိမိပါခွာရမယ်ဒိဋ္ဌိခွာခြင်းပါနားလည်မှုရှိရပရိစ္ဆေသမုပ္ပါနားလည်မှုရှိရဤကဲ့သို့ပရိစ္ဆေသမုပ္ပါနားလည်မှုရှိတော့မှဒိဋ္ဌိကခွာဒိဋ္ဌိခွာပြီးဝိပဿနာရှိမှဝိပဿနာမက်ကလောကုတ္တရာမက်ကိုကျေစွပြုပြီလောကုတ္တရာမက်ရနိုင်သည်ပေါ်ကြဩဒါဖြင့်ဘုန်းကြီးတို့ဓရမတွေအစည်းအစင်းနဲ့ကွာရှိပါကလားဆိုတာယနေ့ပေါ်လာမှန်ပါပါဒီတိုင်းငိစ္ဆဒုက္ခနာတ္တရိပရိစိတ်နေဒီတိုင်းငိစ္ဆဒုက္ခနာတ္တရိခန္ဓာကိုယ်တော်မှာမြင်နေုံနဲ့ဒိဋ္ဌိမပြတ်တဲ့အတွက်ရှုပါများပင်နဲ့လည်းကုသိုလ်ရရင်မှတပါမက်စစ်ဖို့စစ်မဖြစ်လာဘူးဆိုတာကိုလည်းမှတ်ရတယ်နဲ့ပေါ်ကြမှန်ပါပါဟောမိဒါဖြင့်ဓရမတို့ဘာပြရမှာပရိစ္ဆေသမုပ္ပါဒ်ပြရနော်ခဲတာပြန်ပရိစ္ဆေသမုပ္ပါဒ်ဒေရှားနားထောင်ပါတော့ဒကာဓမ္မတွေကရှုမှာကဆရာဘုန်းကြီးကပေးထားတယ်ဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာရှုကြဟေးတဏှာများတဲ့ပုဂ္ဂိုလ်ဝေဒနာရှုကြဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်ရှုကြတဏှာများတဲ့ပုဂ္ဂိုလ်ဝေဒနာအင်းဒိဋ္ဌိများတဲ့ပုဂ္ဂိုလ်အဲဒီနှစ်ခုကိုဘုန်းကြီးကအဓိကထားပြီးဒီကရဒကာဓမ္မတွေပေးထားပြန်တော့ဒီနှစ်ခုယူပရိစ္ဆေသမုပ္ပါဒ်ကိုရှင်းပြန်နော်ဒ
ဒီနေ့ဘုရားပြိဿာမူပါရှင်းပြတော့တရားဓမ္မတွေလူရခီးအတိတ်ရောက်နေမယ်ဆိုတာဖြင့်ဘယ်အောင်တော်မူတာနဲ့ဆရာဘုန်းကြီးအကူအညီပေးတာနဲ့မရောရှိဘူးဆိုတာဆုံးခဲ့တဲ့ချက်ကဲဒါဖြင့်ကိုယ်ဒုက္ခကိုယ်သိမ့်ကျင်လို့ရှိရင်ကျေးဇူးပြိဿာမူပါနားလည်ရမယ်ကိုယ်ဒုက္ခကိုယ်သိမ့်ကျင်ကြရင်ကျေးဇူးပြိဿာမူပါနားလည်ရမယ်ကံပြိဿသမုပ္ပါဒ်ဆိုတာစာရဲနားလည်လို့မဖြစ်သေးဘူးခန္ဓာပေါ်ဖြစ်လာတဲ့တရားနားလည်မှသာရင်လောကီအတိတ်တန်ရောက်တော့မယ်ဆိုတာမှတ်လိုက်ကြပေါ့ကဲဒါဖြင့်ခန္ဓာပေါ်ပြိဿသမုပ္ပါဒ်ပဲရှင်းရှင်းလင်းလင်းပြောပါတော့မယ်လို့ဆိုတော့တရားဓမ္မတို့ခန္ဓာကိုယ်မှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပဒါဝေဒနာလို့ဝေဒနာသုံးမျိုးရှိသူနေရာနဲ့သူပေါ်တာတွေကဟောပြီးပေါ့ဗျာရှိတယ်ဗျာမင်းရရှိတာအေးခန္ဓာကိုယ်ရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့ဝေဒနာဗျာမင်းရရှိဟင်ဗျာမင်းရရှိပါလေညီကြကောင်းပါဒါပဲရှိခန္ဓာရင်ဒါပဲရှိနော်ဩော်ဒါဖြင့်တို့ဒီ3မျိုးကိုဒီ3မျိုးရှိတာဘယ်လိုဆုံးရှိပါလိမ့်မလဲဆိုတော့တို့ဒီတန်ခေရတတ်ရတယ်တန်ခေရဆိုတာဝိသေကိစ္စပေါ့အဲ့ဒီတန်ခေရတတ်ရတော့မယ်ဆိုတော့မှတရားဓမ္မတွေကိုတို့ရယ်ပြောကြပါစို့နော်ကိုတို့ရယ်ပြောကြပါစို့ဦးလာကြီးကမှန်ပါပါပြိဿာမုပ္ပါဒ်ဆိုတာခန္ဓာကိုယ်ကိုသုံးနေတာပါမှန်ပါပါစာရဲဟာဆိုတာမဟုတ်ပါဘူးမှန်ပါပါခန္ဓာကိုယ်ကိုသုံးနေတာဖြစ်လေသောကြောင့်တရားဓမ္မတွေခန္ဓာကိုယ်မရင်လေးပါရင်ကိုယ်လေးချိုးပြီးတဲ့ခါကြတော့မြုံမုံလေးတွေကလွန့်လာတယ်မြုံမုံလေးတွေကအသာလာထိနော်ကြည့်တော့ရားတယ်လို့ဖြစ်မဖြစ်ဘူး။အော်တရားဓမ္မကငါကဝရားတာလားဖြည့်လို့ရားတာ။ဖြည့်ရတာ။အော်မြင်မုံဖြည့်လို့ရားတဲ့ဒုက္ခဝေဒနာပေါ့။မြင်မုံဖြည့်လို့ရားတာ။ငဲဒါနဲ့ဖြည့်ရတာကဖတ်တာရားတာကဝေဒနာ။ဖြည့်ရတာရားတာကဝေဒနာ။ဒါဖြင့်တရားဓမ္မတို့ဒီဝေဒနာကြီးဖတ်တာကြောင့်ဖြစ်တယ်။ဖတ်တာဖြစ်เสียဖတ်တာဖြစ်เสียเออภัสสะปิเสียเวทนาภัสสะปิเสียเวทนาชื่อว่าอ๋อที่ยินยาดากูตะบะจะถ้าทุกขเวทนาพอกูถ้าปริชาสมุปปะภัสสะจังเวทนาพอยะดกาธรรมะภัสสะจังเวทนาพอยะเออสารุงก็ภัสสะปิเสียเวทนาเวทนาเวชื่อว่าเตชะจะเออขันธะกุมะเวเนยะกะยายะอ๋อภัสสะจังเวทนาผิดตาลุโซราเตชะซุ้มเนี่ยจะชะบรรดุจังผิดตาบาลภัสสะผิดเสียเวทนากูเนี่ยเออปาลีเราไม่ไก่ป่ะดิมีมองเงินเนี่ยมาอ้าเนี่ยไม่ผิดแก่ดิชื่อผิดแก่ภัสสะนี้มาบาแก่တော့ภัสสะผิดเสียเวทนาโซราปอนไหนมาก็มีล่ะเพียงอ๋อล่ะเพียงภัสสะผิดลุเวทนาผิดตาเว้ยตบจ้ะဒီဝိညာဉ်တွေကဘာကြောင့်ဖြစ်ပါလဲ။အဲဒါဖြင့်ဖတ်တာကပရိစ္ဆသမုပ္ပါဝေဒနာကပရိစ္ဆသမုပ္ပန္နာဖတ်တာကပရိစ္ဆသမုပ္ပန္နောဝေဒနာကပရိစ္ဆသမုပ္ပန္နာဓာတိချဆွဲထားပါဖတ်တာပြည့်စရာကဘာလဲပရိစ္ဆသမုပ္ပါဝေဒနာကပရိစ္ဆသမုပ္ပန္နာရှင်းအဲ့ဒီကလေးရှင်းပြထားလိုက်တော့ဒီတရားဓမ္မတွေကလည်းရတဲ့ဝိညာဉ်တွေဟာဖတ်တာဖြစ်เสียဟုတ်ဒါဖြင့်အဲ့ဒီရတဲ့ဖတ်တာလေးကလည်းဒီဖြည့်တဲ့ညီမောင်လေးကိုသွားမိမိပါနဲ့ညီမောင်နဲ့ကိုယ်နဲ့ချင်းကနှခုဆက်တွယ်ပေးတဲ့တရားလေးကိုဖတ်တာဖြစ်ပါလေနှခုဆက်တွယ်ပေးတဲ့တရားလေးကိုအဲ့ဒီဆက်တွယ်ပေးလိုက်တော့ဟောရဆိုတာကိုယ်ပေါ်မှာကာယဇဝိဇဖုတ်တဲ့ဝိဇဝိကာဝဉ္ဉဏ်နဲ့ဆိုတဲ့ဒုက္ခကောကာဝဉ္ဉဏ်လေးကတခါတည်းပေါ်လာမပေါ်လာဘူးလားအဲ့ဒီပေါ်လာတာထားလိုက်တော့ဒကာရမတို့ဖြီးလို့ရတာလားမဖြီးဘဲနဲ့ရတာဖြီးတာကဘယ်လိုပါလဲရတာကဟောဒါပြန်အခုလိုဓမ္မရုံးနဲ့ကျမ်းဘဝထိုင်ပြီးအထက်ကောကလေးလေးအောက်ကမာမာနဲ့ဆိုတော့အောက်ကမာနဲ့ဘောကသားနဲ့ဖြီးတော့ဘာသာဖြစ်เสียဟောတရားဓမ္မတွေဒါကြောင့်နေရာပြောင်းကြနော်ဒီဘက်ကကျင်းနေဆိုတာလည်းဝေဒနာပေါ်လို့ဘုဘက်က
မင်းပြန်လိုက်ပြန်လဲဝေဒနာပေါ်လို့ဆိုတာမသိကြဘူးလားအဲ့ဒါတွေကဒုက္ခဝေဒနာတွေလေရှင်းပြင်းနေခန္ဓာနဲ့ဖြိလိုက်တော့ဆက်တွေ့ပြီးတဲ့ဖတ်တာကဖြိပေးလိုက်တဲ့အခါကျတော့ဒကာဓမ္မတွေဝေးနေပြန်လည်းမရပါဘူးနော်အဲ့တော့အဲ့ဒီဖတ်တာကဆက်တွေ့ပြီးလိုက်တော့ဒကာဓမ္မတွေရွှေ့ပြန်ပြန်မြင်တဲ့ဒုက္ခဝေဒနာတွေမပေါ်ဘူးအဲ့ဒါလေးကြည့်ပြန်တော့ဖတ်တာပြည့်စရာသေသေးရှားရှားမှတ်ပါနော်ဘုရားတဆူတဆူပေါ်မှာတခါတခါဒကာဓမ္မတွေကျေးဇူးပကာရများပြီးကျိုးစားကြရတာဖြစ်နေတော့ွယ်လွယ်လေးနဲ့ဒီတရားကိုဩော်တို့စာထဲမှာတော့အရာသာပဲတကယ်ဖြစ်ရှင်ကခန္ဓာမှားပါလားဆိုတာလည်းမှတ်ရသေးတယ်စာထဲမှာတော့ဆိုတာကရှိတယ်ဖြစ်တာကတော့ဘယ်မှာရှိပါ့မလဲအဲဒါကြောင့်ခန္ဓာပရိစ္ဆေသမုပ္ပါနားလည်ရမယ်ဆိုတာပေါ်လာတာဒါဖြင့်ရရတာငါရတာလားသူများရတာလားဆိုလို့ရှိရင်ဝေဒနာရရတာနားလိုက်တာငါနာတာလားသူနာတာလားမေးလို့ဒီလိုဆိုတော့ဝေဒနာကရရည်ဝေဒနာကနားတယ်လို့သိသွားပြန်တော့လေပုဂ္ဂိုလ်တ attva ဒီထဲမှာလုံးဝမပါဘူးဆိုတဲ့ဒိဋ္ဌိကွာတယ်ပုဂ္ဂိုလ်တ attva ပါသေးလားအင်းဘာကွာတော့ပါလဲနာရတာတော့ဟုတ်သေးရဲ့ဘုရားရတာပါလေနာတာဘုရားနာပါလေအင်းငါပါသေးတယ်အင်းဘယ်နဲ့ကြောင့်နာပါလိမ့်မလို့ဘယ်နဲ့ကြောင့်ရပါလိမ့်မလဲလို့ဘုန်းကြီးကဓမ္မကြီးအမေးထုတ်လိုက်ကြမှာဖတ်တာပြစ်စရာဝေဒနာသဘောပါဘယ်လိုပါလဲဖတ်တာပြစ်စရာဝေဒနာဆိုတော့ကြိုက်ဘူးလားဖတ်တာပြစ်စရာဒုက္ခဝေဒနာပေါ့ဗျာเออだเนี่ยที่ผิดแต่ตะโบเลยเนี่ยชุบกว้างแห่กုံกว้างแห่ถึงเวรณาเล็กอ่ะงาจันยอมแห่เลยใช่ป่ะเออだเนี่ยพัฒนียอราโอ้だเนี่ยชุบกันแล้วพัฒนชุบลูกเวรณาชุบอ่ะเพียงเนี่ยตะโบจ้ะเออพัฒนผิดลูกเวรณาผิดเลยสรุปเวรณาบ่อไรบ่อไรอ๋ออาจารย์ผิดลูกอโจผิดตาบาล่ะပရိစ္ဆေသမုပ္ပါဖြစ်လို့ပရိစ္ဆေသမုပ္ပါဏဖြစ်ရတာပါလားပရိစ္ဆေသမုပ္ပါချုပ်လို့ပရိစ္ဆေသမုပ္ပါဏချုပ်ရတာပါလားဆိုတော့និဒန္နဘကတန်ရုပ်ပါဠိတော်ကြီးများမှာတကယ်လားနော်အဲ့ဒါကြောင့်လေးလေးစားစားနာပါလို့ဖတ်ပြန်ကလေးလေးသတိပေးနေတာခင်ဗျားတို့ကဘုန်းကြီးကလွန်လွန်နဲ့အောင်းနေမင်းလည်းခင်ဗျားတို့ကခြူလွန်လို့သာအောင်းနေပါဘောကြဘုန်းကြီးကလွန်နာတာခင်ဗျားတို့ကခြူသန်တာလားအဲသူတန်လို့ဒီကအလွန်ပြောနေရတယ်ဆိုတော့ရှင်းသွားတယ်ဘုရုဓမ္မပြည့်မရှိပါဘူးမှန်ပါဘူးအဲသူတော်ဘုရားဘုန်းကြီးကဒီတရားတော်မှာဒီထူးထူးလွန်းလာတယ်လို့မဆိုးလို့ပါဘူးမှန်ပါဘူးမဆိုးလို့ပါဘူးတဲ့မသိလို့လာကြတာပဲမှန်ပါဘူးဘုရားသံဃာကဖယားဆူဆူချွတ်လို့မှမချွတ်လို့ထူးလာခဲ့တဲ့ဥစ္စာပဲဆိုတာကိုလည်းတင့်တင့်မို့မလို့ပါဘူးလူသေးရဲ့အဲ့ဒါကြောင့်ခင်ဗျားတို့ကိုထူတယ်ဆိုလို့ရှိရင်မနာနဲ့ဘာပြန်တယ်လဲပြောတာတောင်းမှအိမ်ကြလို့ရှိရင်ဘုန်းကြီးကဝေဒနာပေါ်တယ်လို့ပြောတယ်ဘာကြောင့်ပါလိမ့်မတုံးလို့လာကျင်လာလိမ့်မယ်လာရင်ဝိသိကိစ္စလာပေါ့အဲ့ဒီဝိသိကိစ္စလာရင်လည်းမက်တာပေါ့သဘောကျအဲ့ဒါအိမ်ရောက်အောင်ပါပါမှမပါလို့ရှိရင်ဖြင့်မက်တာလိမ့်မယ်ဒိဋ္ဌိကတားလိုက်ဝိသိကိစ္စကတားလိုက်ဒါကြောင့်တို့ကိုนิพพานเตียะเลยไม่สู่ละเออเอ๊ะถ้าอย่างมัจจพุทธานิพพานเตียะฤกูปริสัทมุขะน้ําเลยเลยชื่อဖြင့်ธุรต้าွင့်นี่จုံတော့ล่ะเว้ยสู่ล่ะบาเหมียมาฉินดีแลเสียไม่รู้တော့หรอกรู้ได้ล่ะเอ๊ะถ้าอย่างกายนิกาธรรมฤพัตตะปิเสียเวทนายาล่ะแล้วพัตตะปิเสียเวทนาไปนาล่ะก็ခန္ဓာကိုယ်ထဲမှာတခါတည်းအခုလိုအိုင်ပြီးလူတွေကလည်းကြက်ပါပြီနဲ့အိုင်နေတဲ့အခါဗျက်နေဆိုမှပံကာဖွင့်လိုက်နေထားပါတော့အပံကာဖွင့်ပါဝေးကလေးလေးလေးညင်းလေးလာနေတယ်ထားလိုက်ပါတော့လေးလေးလေးညင်းလေးကခန္ဓာလာအဖြစ်ပြန်တော့လေအင်းခွန်းကအိုက်တဲ့ဒုက္ခဝေဒနာလေးပြောင်းသွားဘူးအင်းဒါမဖြစ်လို့ပြောင်းသွားဖတ်တာကဖြစ်ပေးတာနဲ့အင်းဒုက္ခဝေဒနာလေးမပေါ်ဘူးလားအဲ့ဒါကြပြန်တော့ဒုက္ခဝေဒနာပေါ်ပြန်တော့လေဖတ်တာပြစ်စရာအေးဒါဖြင့်ဒီဝေဒနာလေးကငါကောင်းတာလို့ကဟုတ်သေးရဲ့ဝေဒနာပေါ်တာပေါ်ကျင်တော့ပေါ်တာလားလေးလေးလေးညင်းဆိုတဲ့ဖတ်တာလေးလေးလေးညင်းတဲ့နဲ့
ဒီလိုနဲ့ဆက်သွယ်ပေးတဲ့ဖတ်တာကြောင့်ပေါ်တာဒါဖြင့်ဖတ်တာပြည့်စရာဖတ်တာညောတာဩဒါဖြင့်ဝိညာဉ်ကြီးကဖြစ်တယ်ပြက်တယ်ဆိုတဲ့ဥစ္စာဩဖြစ်တယ်လေအင်းပြက်တယ်တကကြွယ်လာပြီမလာဘူးလားအင်းဖတ်တာဖြစ်ပြန်တော့ဝိညာဉ်ဖြစ်ရဖတ်တာချုပ်ပြန်တော့ဝိညာဉ်ချုပ်ရတော့ဖတ်တာပြည့်စရာဖတ်တာညောတာအဲ့ဒီတော့ဒီလိုရှိရမှာနဲ့ဘာသာပြည့်စရာဝေဒနာလည်းရှိရမှာဘာသာနိယောဒဝေဒနာနိယောဒရောရှိရမှာလားဖြစ်တယ်နဲ့ဖြစ်တယ်ရှိရမှာပဲအဲ့ဒါဖြစ်တယ်နဲ့ဖြစ်တယ်ရှိတဲ့အခါဖြစ်တော့ဖြစ်ပြီးပြတ်တော့ပြတ်ပြီးဟောဖြစ်ပြတ်တော့မြင်ပြီးဘယ်နဲ့ကြောင့်ဖြစ်ပြတ်ဖြစ်နေပါလိမ့်မတုံးဆိုတာကိုပဋိစ္စသမုပ္ပါဒ်နားမယ်လို့လားမှန်ပါဘူးသဘောကျဘယ်နဲ့ကြောင့်လာပါလိမ့်ပရိစ္ဆေမုပ္ပါနားမလဲလို့လာတာဆိုတာသိကြလား gain ဒါပြန်ပရိစ္ဆေမုပ္ပါလည်းနားမလဲပါဘူးဆိုတော့ဝိသိကိစ္ဆာကအရင်လာပြိုက်ဝိသိကိစ္ဆာအရင်လာတော့ဝိသိကိစ္ဆာရဲ့ဟောဖြစ်တဲ့ဒိဋ္ဌိကလည်းမကွာပဲနေလိုက်ဒါပြန်ဒိဋ္ဌိဝိသိကိစ္ဆာမကွာတော့မာသောတာပန်ဒီကိုရေးရဝေးသွားမဝေးဘူးလားအကယ်ကပိတ်ဖို့ပါအဲ့ဒီကယ်ကပိတ်ဖို့ကိုဩဒီကနေပြီးဆရာဘုန်းကြီးအတော်ရှင်းပေးနေတာကတို့ကအပေကဟင်းနေနေရှိနေလို့ရှင်းပေးနေတာပါလားလို့ဖိဆိုင်တာပါမှန်ပါဘူးသဘောပါကြဒါဖြင့်နေရာဓမ္မတို့ဝေဒနာဘုရုကြောင့်ဖြစ်တူမှန်ပါဘူးဝေဒနာဘယ်နဲ့ကြောင့်ပြည့်သွားပါလဲမှန်ပါဘူးဝေဒနာဘယ်နဲ့ကြောင့်ဖြစ်လာပါလဲမှန်ပါဘူးသဘောကြတယ်နော်ဝေဒနာဘယ်နဲ့ကြောင့်ချုပ်ပါလဲမှန်ပါဘူးဘာကချုပ်လို့ချုပ်တာပဲဆိုသဖြင့်ဩဒါဖြင့်နေရာဓမ္မတို့ခန္ဓာကိုယ်တော်ဝေဒနာတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ကိုတဲ့ဘာသာကြောင့်ဖြစ်တာဒီဖြင့်ငါသဘောကိုဝင်လို့ရတယ်မှန်ပါဘူးငါရလိုက်တာလို့လာသေးရဲ့မှန်ပါဘူးငါနာလိုက်တာမှန်ပါဘူးမလာတော့ငါဝင်မရှိတော့မှန်ပါဘူးဘယ်နဲ့ကြငါဝင်မရှိပါလိမ့်လို့မဲတဲ့ခါကျတော့ပြိဿာမုပ္ပါနားလေတော့ဝိသိကိစ္ဆာကရှင်းတော့ငါတော့ဝင်မရှိတော့မှန်ပါဘူးသဘောကျဝိသိကိစ္ဆာကရှင်းတော့ငါရောဝင်မရှိတော့ဝိသိကိစ္ဆာရှင်းနေရဝိသိကိစ္ဆာကသိခဲ့တယ်ငါရောဝင်မရှိခင်တော့ကြောင့်ဒိဋ္ဌိကလည်းသိခဲ့တယ်ဒါကြောင့်ဒီအရမတို့ဒိဋ္ဌိဝိသိကိစ္ဆာကိုသိမှုနဲ့ပယ်ပြီးတော့မှဝိပဿနာလုပ်ပါဒိဋ္ဌိဝိသိကိစ္ဆာကိုသိမှုနဲ့ပယ်ပြီးတော့မှဝိပဿနာလုပ်ပါဒါမှပွားမှုမှာခရီးပေါက်မယ်ဆိုတာတော့သိကြကြ။အေးဒါတွေသိရတော့မှာ။ဒါရင်ဒါပြန်ဒုက္ခလည်းသိပြီဖသပစ္စယဝေဒနာ။သဘောကျ။အင်းဒုက္ခလည်းသိပြီဖသပစ္စယဝေဒနာလို့သိပြီ။ကဲဒါကတော့ပါအောင်တဲ့။ဥပ္ပဒါဝေဒနာလေးတွေသိမှကြတော့ဒကာဓမ္မတို့ဘုရားအာယံကနေပြီးဒီကလာမျက်လုံးလာထိကြိုက်ပြီးဆုံးမှာဥပ္ပဒါဝေဒနာပေါ်ဘူးလား။အဲအသာကနေပြီးနားလာထိခိုက်တော့လေဒကာတော်ဥဒ္ဓဝိညာဉ်ပေါ်လာအနတ်ကနှကောင်းလာဝိသေထိခိုက်တယ်အဲဥဒ္ဓဝိညာဉ်ဒီကသူတို့ကထိခိုက်တဲ့ဖာသာကြောင့်ပေါ်လာကြီးဒါကြောင့်ဖာသာပြည့်စရာဥပ္ပထာဝိညာဉ်လေယောင်မှာအရသာတွေကလာထိတဲ့အခါကျတော့ဇေဝဝိညာဉ်ဥပ္ပခံပေါ်ဘူးဒါကမထိပဲနဲ့ပေါ်လာထိမှာပေါ့ဒါဖြင့်ဝေဒနာဟူ၍ဒီဒဂရမတွေမှတ်လိုက်ကြပေါ့ခိမပေါ်တယ်ဆိုတော့ခိတာဖတ်တာပေါ်ရဝေဒနာခိရကဝေပေါ်ရကဒါဖြင့်ဘယ်ဝေဒနာပေါ်ပေါ်ဖတ်တာပြည့်စရာဝေဒနာဘယ်ဝေဒနာချုပ်ချုပ်ဖတ်တာနေရတာဝေဒနာနေရတော့ဆိုတာမသိရဘူးအဲ့ဒါတွေသေသေးချာချာပိုင်းပိုင်းနိုင်နိုင်ခွင့်ရဒဂရမတွေကသိမှုရှိထားတော့မှ gain ဒဂရမတို့ဖြစ်တာလဲဖြစ်တယ်လို့ဖြစ်တယ်ပြက်တာရောတန်ရရှိသေးလားငါရောဝင်ရှုပ်သေးလားဟာအဲ့ဒီကြတဲ့ရှုတော်ဒကာဓမ္မတို့ဩဖြစ်ပြီးပြက်ပြန်ပြီဖြစ်ပြီးပြက်ပြန်ပြီဖြစ်ပြီးပြက်ပြန်ပြီရှုရှုရှုတဲ့အခါကျတော့ဒိဋ္ဌိဝိသေသာတည်ပြီးလဲရှုနေတော့အရိယာကြီးတပိသားကရှုသုတ္တဝါရိယာတာဘောဆိုတဲ့လေအကြောင်းမြင်ရတဲ့ပုဂ္ဂိုလ်ရှုအဲ့ဒီကြတဲ့ရှုလိုက်တဲ့အခါကျတော့သုတ္တဝါရိယာတာဘောကနေပြီးရှုလိုက်တဲ့အခါကျတော့အရိယာဤတိကဖြာဆိုသည်ဖြစ်ဖြစ်တည်းမြင်ဖြစ်ဖြစ်တည်းမဟုတ်ဒီဖြစ်ဖြစ်တည်းဆုံးသွားတော့အရိယာဤတာဝကကအရင်တော့တာဝကအခုတော့ဖြင့်အရိယာဖြစ်သွားသူဆုံးသွားရင်အရိယာဖြစ်တာလားရှုနေတော့အရိယာဤတာဝကဒ
တဘောပါအဲဒီဝိနာရီရပျောက်ပြက်ပြီးဒုက္ခသစ္စာရဲ့ခြင်းပြီးဆုံးသွားတဲ့ခါကျတော့အရိယာဖြစ်သွားသောတာပန်အရိယာဖြစ်တယ်လို့ဖတ်ပါဒါဖြင့်သောတာပန်အပေလေးပါးတကားသိပြီးယတိရှိပါကင်းကျင်ကြလို့ရှိရင်ဖြင့်ရှိပြီးတော့ပရိစ္ဆေသမုပ္ပါဒ်ကိုသိထားရမယ်သိထားတဲ့အတွက်ဝိသိကိစ္ဆာကကွာဒိဋ္ဌိကမပါသိထားတဲ့အတွက်သိထားတဲ့အတွက်ဒိဋ္ဌိဝိသေစာမပါတော့မပါပဲနဲ့ဖြစ်တဲ့ရှုလိုက်တော့ဩတရားဓမ္မဖြစ်တဲ့လို့ဖြစ်တာပဲရှုရင်မှတ်တယ်လေပြည့်တဲ့လို့အင်းဖတ်တာဖြစ်လို့ဖတ်တာချုပ်လို့အဲ့ဒီကဲတော့ဩဒါပြန်ခန္ဓာကိုယ်ထဲမှာဖြစ်မှုနဲ့ပြည့်မှုရှိပါလားအဲ့ဒီဖြစ်တဲ့ကလေးတွေဓမ္မတွေညာနဲ့လိုက်ပြီးတော့သဘောကြဘာလဲရမလဲအေးသစ်တဲ့ကလေးတွေညံနဲ့လိုက်ကြပါအဲ့ဒီသစ်တဲ့ကလေးတွေညံနဲ့လိုက်တဲ့အခါကျတော့ဘုရင်ဖြစ်တဲ့တုံးလို့ငဲတဲ့အခါကျတော့မှဩတရားဓမ္မတွေခန္ဓာကဝေဒနာခန္ဓာဝေဒနာခန္ဓာကြီးဖြစ်မှုပြမှုတွေမြင်တော့ဟုတ်တော့အဘဝထင်တာအနိစ္စံဆိုရတဲ့ဖြစ်ပြီးတက်တာအနိစ္စပဲဆိုတော့ဩဖြစ်ပြမြင်တဲ့တရားဓမ္မတွေကအနိစ္စမြင်တာဖြစ်ပြနေနေတဲ့ဒကာဓမ္မတွေအနိစ္စမြင်တာဆိုတာသိကြပါလားအဲဒါဒီအနိစ္စတွေမြင်တော့ဩအနိစ္စဆိုတာတခြားလားအောင်းနေတယ်ဝေဒနာကငိုကဘယ်မှာရှိပါလိမ့်မယ်တော့မိမိခန္ဓာထဲမှာပေါ်ပေါ်လာခန္ဓာရဲ့ဝေဒခန္ဓာကိုဝေဒနာပေါ်လာကုန်ဘယ်နဲ့ပါလိမ့်ဝေဒခန္ဓာကိုဝေဒနာပေါ်လာတာလေးကိုဝေဒနာပေါ်လာတာလေးကိုညာငါလျှောက်ပြီးရှိလိုက်တာပေါ့ဗျာရှိလိုက်တဲ့အခါကျတော့အဲဝေဒနာရေပေါ်လဲပေါ်တယ်ပြောက်လဲပြောက်တယ်လို့မသိဘူးလားသိပါဘူးပြီးတော့ဝေဒနာကအိစ္ဆာသိတာကမက္ခာဝေဒနာကသိတာကမက္ခာဩတရားဓမ္မတွေမက်ဆိုတာဒီဝေဒနာဖြစ်ပြက်ပြီးမှမက်ရတာကိုဝေဒနာဖြစ်ပြက်ပြီးမှမက်ရတာလောကီမရနိုင်ပါလေဆိုတာသိကြဘူးလားအဲ့ဒါကြောင့်တရားဓမ္မတို့ဒိဋ္ဌိဝိသေစာကျင်းပြီးဒီကာလသိမှုနဲ့ကျင်းပြီးရှုတော့ကိုဝိပဿနာမဲ့အစ်စ်ဖြစ်လာ။ဒါကောင်ဝိပဿနာမဲ့လည်းရင့်ကျက်လာပါရောတရားဓမ္မတို့။တကယ်ဒုက္ခသစ္စာပိုင်ပိုင်နေနေသိတဲ့လောကုတ္တရာမဲ့ဟာဖြစ်သွားတယ်။အဲ့ဒါကြတော့သူတော်နဲ့ဖြစ်ကြလားဝိပဿနာမဲ့ပွားပါများလို့အသားကျက်လာရလားမေးလိုက်ဆံ။ဝိပဿနာမဲ့ပွားပါများလို့အသားကျက်လာတယ်ဆိုတာသဘောကျ။gain ဒါဖြင့်ဝိပဿနာနဲ့ပွားပါများလို့လောကုတ္တရာနဲ့အသားကျက်လာတယ်ဆိုတော့ဖြစ်ပြက်ကလည်းဆုံးဖြစ်ပြက်ဆုံးတော့ဝေနာနိယောဓာဟောတဏ္ဏနိယောဓာဝေနာနိယောဓာတဏ္ဏနိယောဓာဘောဖြစ်တဏ္ဏနိယောဓာနိဗ္ဗာန်ပေါ်ကြဝေနာနိယောဓာဟောတဏ္ဏနိယောဓာဝေနာချုပ်သွားတဲ့အခါကျတော့ဒကာဓမ္မတွေဉာဏ်ချုပ်တာလေးမြင်နေတဲ့မက်ကလေးကပေါ်နေတယ်အဲ့ဒီပေါ်နေတာဒီသူမလားဒီမက်ကံပေါ်ရင်ဒီဉာဏ်တဏှာပေါ်တော့မယ်မပေါ်သေးဘူးအဲ့တော့ပေါ်သေးရဲ့ဒါနဲ့ဝေနာနိယောဓာဟောတဏှာနိယောဓာဆိုတာတခြားကအောင်းနေတယ်ဒုရှိနေတဲ့မက်ကလေးပေါ်တာကိုသဘောကျဘုရင်ရှိနေတဲ့မက်ကလေးပေါ်တာရှိတဲ့မက်ကလေးပေါ်နေတာတဏှာနိယောဓာဖြစ်ပါဒါဖြင့်ဝေနာနိယောဓာသနာနိယောဓာဆိုတော့ရှိတဲ့ပက္ခိပေါ်နေတဘောကြဘေးတစ်ခါဆက်ရအောင်သနာနိယောဓောနိဗ္ဗာန်သနာနိယောဓောပြန်ပြောမယ်ပြန်ပြောမယ်တရားဓမ္မနိဗ္ဗာန်မဝေးပါဘူးဆိုတာနေသနာနိယောဓောဆိုရင်နိဗ္ဗာန်ဖြစ်တယ်တဘောကြကဲဒါပြန်ဝေနာလေးကဖြည့်လိုက်ပြည့်လိုက်ဖြည့်လိုက်ပြည့်လိုက်ဖြည့်လိုက်ပြည့်လိုက်ဆိုတော့ဝေနာရီကဘယ်တော့မှမပေါ်တော့ဘူးရှိရင်မှတည်းပျောက်ထွက်သွားတယ်ဆိုတော့ဝေနာနိယောဓံဖြစ်သေးဘူးလားကဲဆိုဝေနာနိယောဓံဟောတဏှာနိယောဓောဆိုတော့တဏှာတော့ချုပ်နေတယ်ကျန်တာမခရီးကျန်နေမကျန်ရဘူးလားတဏှာနိယောဓောနိဗ္ဗာန်တဏှာနိယောဓောဩဒီတဏှာလေးကချုပ်နေတာကအခုတရင်ကနိဗ္ဗာန်ရပါဘောလားတရင်ကနိဗ္ဗာန်မရသေးဘူးလားကဲဒါဖြင့်ဒကာရမတို့သိပ္ပိနိဗ္ဗာန်ဝေးသလားအဲတစ်ခေါက်ပြန်ပြောဦးမယ်နော်
ဒါရေအမှန်ကြီးကြီးဒီကလာနေတဲ့အတွက်ဩဝိညာဉ်နဲ့ဗိဓံပွားရပါစေတော့သို့ပြီးကလာဒကာဓမ္မတွေရားတယ်ရားတယ်ဆိုတော့ဝိညာဉ်ရင်းပေါ်ဘူးဟုတ်ပါဘူးဟတ်တတိစီဟာသဘောကျအဲဘောတာလေးရဲ့ဒကာဓမ္မတွေသာတန်ချုပ်သွားပါရောဝိညာဉ်ဟုတ်ပါဘူးအဲဘောတာနေရောလားဟုတ်ပါဘူးဟောဒါဖြင့်ဖြစ်လဲဖြစ်တတ်တယ်ပြက်ကောဒကာကြီးဖြစ်တတ်ပြက်တတ်ကြလားသဘောကျအဲအဲ့ဒီဝိညာဉ်လေးကိုဝိညာဉ်နောက်ကနေဖြစ်တဲ့တဲ့နောက်ကသိတာကဒကာဓမ္မတွေဝိပဿနာမဲ့ဖြစ်ဖြစ်တဲ့ကံအိစ္ဆာအဲဖြစ်တဲ့သိတာကသဘောကျ gain ဒီဖြစ်တဲ့သိတောင်မှမရှိတော့ပါဘူးဗျာဒီရေရှိတယ်ဆိုရှားဖို့မသိတော့ပါဘူးဒုက္ခသစ္စာမှန်သိပြီးဒီကလည်းသူတို့ချုပ်ရောက်ပါသွားပါတယ်ဆိုတော့ဝိညာဉ်ညောတာသနာညောတော့နိဗ္ဗာန်ဒါကြွတော့ဘုဒ္ဓံဝေနာနိယောတာသနာနိယောတော့ကဲဝေးရတာကဲဩဒါဖြင့်တို့ဝေနာကိုကိုအောင်ရှိဖို့ရည်ကြည်ပါလားဒါကြောင့်ဘုရားကဝေနာံခယောဘိက္ခုနိစ္ဆာတောပြိဋ္ဌိဘူတောဝေနာံဝေနာတို့ကိုခယောကောင်ရှိနေတဲ့ပုဂ္ဂိုလ်ဒီနိစ္ဆာတောနေကနောတဏှာမရှိသေးဘူးပြိဋ္ဌိဘူတောကိလေသာပြိဋ္ဌိဘံစံဒီဝါရကဏ္ဍကြီးနဲ့နိဗ္ဗာန်ရောက်ပြီဟောဒီချီဒီလိုပဲတန်ရုပ်ပါဠိကယဉ်ညာလာနေဒါဖြင့်ဒီအရေးကဒကာဓမ္မတို့ရှိမှုတဲ့ပုဂ္ဂိုလ်မှာပြန်အလွန်ရင်းသိနေတယ်ဆိုတာပေါ်ကြအဲ့ဒါပြန်အိမ်ကြတဲ့အခါဝိညာဉ်ကြီးပေါ်ရလဲရှိရှိရေးရှိတဲ့အခါကျတော့အဲဖတ်သက်ပြည့်လို့ဝိညာဉ်ဖြစ်တာပဲဖတ်သက်ဆုံးလို့ဟောဒါကြောင့်ဖြစ်ပြီးပြက်လိုက်ဖြစ်ပြီးပြက်လိုက်ဖြစ်ပြီးပြက်လိုက်ဆိုတာဟုတ်တယ်လို့ဖတ်တာဖြစ်တယ်သူကဖြစ်ရကြတာပဲခတ်တာချုပ်သွားပြန်တော့လေသူကချုပ်ရတာပဲဆိုတော့ဩော်ဒါပြန်ခန္ဓာကိုယ်ထဲမှာဖြစ်ပြန်ပါတယ်ကဘာမှမရှိဆိုတော့မှအနိစ္စဝရသင်္ခါရနဲ့သွားခိုက်ဘာနဲ့သွားခိုက်သင်္ခါရပေါ်လာတဲ့တရားတို့ဒီအနိစ္စမြဲမရှိကြကုန်ဘာပြက်ကြကုန်ဤကဲ့ရှိလိုက်ပေါ်ပြီးပြက်ကြမယ်ကွာဧကံသို့ဖြစ်တဲ့နှစ်ခုတို့ဤဝိပါကမောဆုံးသွားခြင်းသည်သူခေါ်နိဗ္ဗာန်ပဲ။ဟမ်ဖြစ်တဲ့ကလေးဆုံးကြရင်ဗါလေ။နိဗ္ဗာန်ပါဗျာ။အဲ့ဒါတရားဓမ္မတို့ဖြစ်တဲ့ဆုံးရင်နိဗ္ဗာန်ဆိုတာသိကြပါလား။နိဗ္ဗာန်ပါဗျာ။ဘယ်နဲ့ကြောင့်ဖြစ်တဲ့ဆုံးနိဗ္ဗာန်လို့ခရကလည်းပြိဋိဘာနာသုတ်ကြီးဟောကြပါလိမ့်မယ်။မေးတဲ့အခါကြတော့မှဝေနာနိယောရာ။ဒနာနိယောရော။ဟောဒီပါဠိတော့နှွားကိုက်မကြိုက်ဘူးလားအဲ့ဒါကြောင့်ဘုရားဓမ္မတို့ပရိစ္ဆေဓမ္မကနားလည်ပြီးမှရှုလိုက်တဲ့အခါကျတော့ဒိဋ္ဌိဝိသေစာသေပြီးတော့ရှုရတဲ့တွေ့ညဏ်နေအားထုတ်ရင်မနဲ့ရနိုင်ပါရဲ့မဉဏ်ပုံညာညဏ်နေအားထုတ်ရင်မနဲ့ရနိုင်တယ်လို့ဟောထားတယ်နော်ဟောပြီပါပဲသဘောကျမဟုတ်ခဲ့ဘူးလားအဲ့ဒါကြောင့်ဘုရားဓမ္မရေကုလိုသာသာခေကြုံပြီးကို့မှာကံကောင်းကြောင်းတင်ပြီးဆရာကောင်းနေနဲ့အမျိုးမျိုးကုန်ကုန်ကြုံရတဲ့အခါမှာမလွတ်တန်းရည်ဆိုရှုပေးရမယ်။မှန်ပါဗျာ။ခိစ္စပြီးရင်တော့မရှုပါနဲ့ပေါ့ဗျာ။ခိစ္စမပြီးသေးတဲ့ပုဂ္ဂိုလ်တွေကြတော့မှန်ပါဗျာ။မလွတ်တန်းရှုရမယ်ဆိုတဲ့အိဗေဟာရှင်းရှင်းလင်းလင်းနဲ့ပဲကို့ရေးထားပြီးလုပ်ပါ။မှန်ပါဗျာ။သာယသမီးရေးဆိုတာကစဉ်းစားကြည့်လား။သာယသမီးရေးစီးပွားရေးဆိုတာကို့ရေးလား။သူကြည့်ပါလားသူခေါ်တဲ့နာမည်မှာကြည့်တခါကျွဲตาရေလို့ပါသမီးရေပါပါစီးပွားရေပါပါကိုရေးကုန်ပါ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 လေခင်ဗျားတို့ပြောတဲ့ကံပါနေတာလို့ตาရေလို့သာပါပါမကိုရေးပါပါသမီးရေလို့ကိုရေးပါပါစီးပွားရေကိုရေးပါပါမပါဘူးစီးပွားရေဆိုတာတိတ္တရေငုံများရေငရှိသဘောကျကိုရေးကုန်မပါဘူးအဲကိုရေးရတာဖြင့်ဒကာဓမ္မတို့ကိုရေးဆိုတာကကိုယ်တဏ္ဍာမှာကိုဝေနာကကိုပဲမဟုတ်လားဝေနာကကိုယ်ခန္ဓာတော့မဟုတ်လားအဲကိုယ်ခန္ဓာထားလိုက်တဲ့အခါကျတော့ဒီဝေနာနှိမ့်ဆက်နေလို့ဝေနာဖြစ်เสียတဏ္ဍာဖြင့်ဝေနာဖြစ်เสียအဲ့ဒီတဏ္ဍာနှိမ့်ဆက်တာတဏ္ဍာဥပါဒံကံစာတိသရမရဏအနာဂတ်ဝါတွေကဥပိနဝေသေဝေတွေသွားပြီးဒီကလာမရကြဘူးလားအင်းကိုယ်လုံးကိုမလုပ်တဲ့အတွက်ကိုယ်ဝေဒနာကိုမနိုင်တဲ့အတွက်ဒကာဓမ္မတို့ဟိုဘက်
ကိုကျင်းတို့နာကျင်းတို့သိကျင်းတို့တွေသွားပြန်လေဘုဝေနာကိုမနိုင်လို့ဘုရားကဲဒါဖြင့်ဒီကံနာကဝေနာပေါ်တယ်ဆိုတော့သူများကံနာပေါ်တာမဟုတ်ဘူးကိုယ့်ကိုယ်ပေါ်မှာပေါ်တာအဲ့ဒီကိုယ်အရေးဖြစ်တဲ့ဝေနာကိုဒကာဓမ္မတွေကနိုင်အောင်ရှိမှသာရင်ကိုယ်အရေးပေါ်ကြအင်းကိုယ်အရေးနဲ့သူများအရေးကိုခင်ဗျားတို့ကပြောတာနေတယ်မရှင်းမလင်းမဲ့ဖြစ်နေတယ်အခုတော့ပြင်းရင်းနေရှင်းသွားတယ်ဒကာကြီးကုလားကြီးအင်းဒီဥစ္စာဘယ်နဲ့ဒီဝင်ကြီးဘာလို့ရှိလို့ရှာနေရတော့ဦးသားငယ်ကြီးငယ်လေးကြောင့်ဩအတိုင်းကြီးဟုတ်ဘူးလားအင်းဒီလိုကလည်းနည်းနည်းရှိပါချင်နေလေးရှိတော့အမြတ်တော်ကြီးရဲ့ရှိသေးပြမင်းရေဆိုရေးဒါကကိုရေးမဟုတ်ဘူးဟုတ်ကြရဲ့ကိုရေးကိုမပါပြောပြန်တာပြောနေကြတယ်ခင်ဗျားတို့ကိုရေးကိုမပါဘူးဒါပြန်တရားဓမ္မတို့ကျောင်းကောင်းဝယ်လုပ်နေတာနဲ့တူလိုက်တာတူပါရဲ့ဘယ်နဲ့တူပါလဲကိုရေးပါထားပြီသူများရေးကြည့်ကြိုးစားတူပါရဲ့ဩတရားဓမ္မတွေယနေ့ဖြင့်ရှင်းမဲ့ရှင်းကြပါတော့ကိုရေးကကိုယ်တန်ခံရှိတဲ့ဝေဒနာကိုကိုနိုင်မှတနာသေးမှဖြစ်တော့ကြောင့်ကိုရေးတူပါရဲ့ကိုယ်တန်ခံရှိတဲ့ဝေဒနာကိုချုပ်အောင်သိအောင်လုပ်နိုင်ရင်ကိုရေးအဲဒုက္ခနာမသေးဘူးလားအဲကိုယ်ဝေဒနာသေးတော့ကိုယ်ကနာသေးတော့ကိုယ်ရေးသဘောကျဒါဖြင့်တကယ်ကျွေရေးယနေ့အရေးနှစ်ခု꿰ရလားတာရေးကိုရှောင်သမီးရေးကိုရှောင်ပစ္စည်းရေးကိုရှောင်ပြီးကိုယ်ရေးဆောင်ဖို့အချိန်ရောက်လာပါပြီတာရေးကလည်းလို့ပါအဲသမီးရေးပြီးပါရေးကိုယ်ရေးကိုအဲကိုရေးကိုဆောင်ရမှာအခုတော့ဒကာဓမ္မတွေကဆင်းရဲလဲလဲကြီးဆိုခွန်ကြီးများတို့ကသိတယ်ဒကာကျွေးကြီးကလည်းတရားနာမလာပါနဲ့ဒကာဦးလာဦးကလည်းမလာပါနဲ့ဒီဒကာဓမ္မတွေကလည်းတရားမထုတ်ဖြစ်ပါလိမ့်မယ်ဟောသူများကဒီကလေးသူငယ်လူငယ်လေးတွေကလူလားမရပြောလို့ဆိုလူလားမရအေးပဲလက်မှန်ပါဘူးကိုရေးမပါဘူးမှန်ပါဘူးဟောကလေးလေးကနေမကောင်းလို့ဆိုတော့အဲသူများကြီးတော့ပြောတယ်မှန်ပါဘူးတော်ကြာစီပေါ်ရေးရဲ့ချုပ်တဲ့နေသေးလို့ဆိုပြန်တော့စီပေါ်ရေးရပြောပါလေကိုရေးကိုပါရလားအမလေးဒကာဓမ္မတွေကိုအငတ်ထားပြီးကိုရေးကိုတကယ်သဘိတ်မောက်ပြီးသူများရေးကျွန်ခန်းနေတာခင်ဗျားတို့ရဲလွန်းတယ်ဆိုတိုင်းမဆိုဘူးအခုပြည်ပြစစ်တော်မှာကိုရေးကပါဖို့မပါဘူးရှင်းမလားအင်းဒါဖြင့်ဘယ်အဓိကထားအဲကိုရေးကဝေဒနာပဲပေါ်မှာပေါ်တော့ကိုယ်ဘာမှပေါ်လဲတဏှာပဲမှာပေါ်လို့ကိုယ်ကံနာမှာပေါ်တယ်ဒီဟာတွေနှိမ့်ချက်နေတယ်မဟုတ်လားအဲနှိမ့်ချက်တဲ့တရားကိုဖယ်ရှားရှင်းလင်းနိုင်မှကိုယ်ရေးသဘောကျနှိမ့်ချက်တဲ့တရားကိုဖယ်ရှားရှင်းလင်းနိုင်မှကိုယ်ရေးဩတကယ်ကျော်တော့60ကျော်ပြီကိုယ်ရေးကိုမပါသေးမပါဘူးပြောသည်ဘုန်းကြီးကမင်းမေမိတ်ဆွေစင်ကတွေကမင်းမေခင်ဗျာမမြင်ပါဘူးကြောက်ကြအိုးတို့မရှိပါရဲ့လေကဒီလိုဖြင့်သူများရေးတဲ့ပြောနေတာပဲကိုရေးပြောလိုက်တဲ့ခါကပါသေးတယ်ခက်လိုက်တာမလွန်တော့ပါလေပုဂ္ဂိုလ်လည်းသနာသေးတယ်လို့ပြောပါတော့ကြာကြာညကြာလုတ်ပြန်ပြီအာဝေရောဟောငါအန္တရာယ်ကင်းရပါလို့အပြာရေးကြောင်းငါကြောင့်ကြာရင်ကင်းရပါလို့ညကြာလုတ်ပြန်ပြီကိုရေးရလို့လုတ်ပြန်ပြီသဘောကျတကယ်တမ်းအထောက်အကူအရေးကြတော့မလိုက်ပြန်ဘူးကဲတကယ်ကြောတဲ့ကိုရေးနဲ့သူများရေး꿰ပါနောက်ကတကယ်ဓမ္မတွေဟိုဓမ္မတွေကလည်းရှုပ်လိုက်တဲ့ဖြစ်ချင်းမှပြောပါနဲ့ကိုယ်ကမှတဲ့ဓမ္မမစားရသေးလို့ဒီသူတော်ကောင်းလို့မလုပ်နိုင်သေးဘူးသူများရေးပဲပြောဟုတ်လားသူတို့မျက်နှာကြည့်အောင်တပည့်တို့ကလိုက်နာနေရသေးတယ်ဆိုတော့သူတို့အရေးပဲပြောတယ်ဘယ်လိုရေးမှပြောသေးလဲဟောတက်တော်တရားလုံးခင်ဗျားတို့သူများရေးကျွန်းခံပါလို့မွေးလာတာလားလို့မေးကြပဲရှိတော့သဘောကျ။သူများရေကျွန်းခံလို့မွေးလာတာ။ဒီလိုပြောမနေဘူးလား။ဒါပြန်ဒကာဓမ္မတော့အရေးပြောင်းရပါဘူးလို့။ဘယ်လိုပြောင်းရ။ကိုရေးနဲ့လဲလာဦးမြဟိုမှာအပေသွားမှာလည်းဟိုကားနဲ့ခမောင်းကသွားမှာမဟုတ်ကိုသွားရမှာ။အမလေးဒကာဓမ္မတွေကကိုရေးပြစ်ထားလို့ကိုသွားရမှာ။ကားနဲ့ခမောင်းရေးနေတော့ခင်ဗျားတို့ဘယ်နည်းနဲ့မဆိုသွားရမှာပဲပဲတော့။မသွားရလေဘူးလား။ဒကာကြီးအရေးနှစ်ခုပြောင်းတတ်ဗလား။ဘယ်ရေးဒီကထားမလဲဘယ်သမီးဒီပါရေးကိုအဓိကထားနဲ့ကိုရေးကိုအဲ့ဒီမှာမျက်စိလဲလာအတော်လဲနေတဲ့အတွက်ဘုန်းကြီးတို့ဓမ္မတွေကိုရေးဆိုတာကကိုယ်ခန္ဓာကဝေဒနာခံ
အဲ့ဒီဝေဒနာခန္ဓာကနှိမ့်ချက်လို့ဝေဒနာဖြစ်เสียတဏှာကြောင့်တဏှာဖြစ်เสียဥပါဒဥပါဒနာဖြစ်เสียကာမဘောကာမဘောကြောင့်ဇာတိဇရာမရဏဆိုတော့ဆုံးပြေအဲ့ဒါကိုယ်ရေးမလုံးပြီးတော့ဒီဝေဒနာကမချုပ်တော့မချုပ်တဲ့အတွက်ဒကာဓမ္မတွေသူများရေးတွေကြီးလုံနေတော့ဒကာဓမ္မတွေသူများရေးဆိုတာကတော့သာခင်တဲ့အရေးသာခင်တာကခဏမနေဘူးလားခဏဖြစ်เสียဥပါဒနာဖြစ်เสียကမ္မဘဝဖြစ်စရာဇာတိဖြစ်စရာဟောသူများရေးတယ်မိတော့ဟိုးတဲ့ဒကာဓမ္မတို့ကိုယ်ရေးချင်းတော့အပေသွားရလိမ့်ခြင်းသဘောကျဒါလည်းများရန်တိုက်တာမဟုတ်ပါဘူးဟုတ်ပါဘူးကိုယ်ရေးသူရေးခွဲတာသဘောပါလားအေးမောင်နှမရန်တိုက်တာလားမဟုတ်ပါဘူးဒါကိုယ်ရေးသူရေးမခွဲတာလို့ဝေဖန်ချပေးတာပေါ်ကြအိမ်ကြခွဲကြမလားခင်ဟုတ်ပါမလားခင်ဗျာတော်တော်ကိုစဉ်းစားလိုက်မယ်တော်တော်စဉ်းစားဦးကငယ်ပေါင်းပြရတော့မလွယ်ဘူးဒိုင်းဒါဖြင့်ယနေ့မှာဖြင့်ကိုယ်ခန္ဓာသတ်သိမှုဟာကိုယ်ရေးပေါ်တယ်မှန်ပါပါရှင်းကြလားကိုယ်ခန္ဓာသတ်သိမှုကိုယ်ရေးကိုယ်ခန္ဓာကဘာသိချာလဲအဲ့ဒါဒုက္ခသစ္စာသတ်သိမှုရေးရဘယ်လိုရေးပါလဲကိုယ်ရေးအော်ခုမှပဲနည်းနည်းလေးတံပြိုင်ငင်းငယ်ထွက်လာတော့ငါကအမျက်လုံးဇုံလုံးကပြက်နေလားအမှန်ကမဆိုးပါဘူးလားခိုင်းဒါပြင်ဒီနေ့ပြန်လို့ရှိနေကြက်တော့ဘုရင်ရေးမှမကြည့်နိုင်ဘူးကိုရေးကြည့်ရတော့မယ်ပြောင်ပြောင်ပြောပါမြင်တာမြင်တာတင်းတင်းနဲ့ပြောင်ပြောင်ပြောလို့ရှိရင်ဗျာဟိုတရားရကြတဲ့ပုဂ္ဂိုလ်ကလည်းအေးဒုလကရေးသူကြည့်တော့မှာပဲဆိုရင်ဒါချိုးကြတော့မကြဘူးလားမင်းမရတဲ့ပုဂ္ဂိုလ်ကလည်းဒုရေးသူကြည့်မှဆိုရင်အဲချိုးကြတော့အခုတော့ခင်ဗျားတို့ကကျွန်းသဘောအရေးကိုသာသင်နေလဲပြီဒါရင်နဲ့ချိန်ကုန်ပါဘူးဟောဒီလိုကကျွေးနေလေးရှိနေတာကျွေးနေရေးဒါနဲ့သူများပြောလို့ရေးပါကိုရေးဟုတ်ကဲ့လားကိုကိုရေးမဟုတ်တယ်နဲ့သင်ကြီးလဲနေတာပဲသဘောကျဒါဖြင့်ဒကာကျော်ယနေ့ကစားပြီးအရင်တစ်ခုကြောင်းတတ်ပလားအဲကိုဝေငါရှိတာကသူများဝေနာတွေကြားမှာပါလေဆန်းတာပါလေမြစ်တာဖို့နေတာကအဲသူများရေးကြတာခင်ဗျားတို့ကအဲတော်တော်ရှာတတ်တယ်လူတွေကိုရေးကြတာတခါမှမကိုခံရပိုင်ရမလုပ်ဘူးအရေးနှစ်ခုကိုခင်ဗျားတို့ဒီကားလို့ဆိုရင်မခွဲရမှုကအတော်ရှုပ်နေတယ်သဘောပါကြခိုင်းတော့ကဓမ္မတွေယနေ့အရေးနှစ်ခုနားလည်လားဘယ်ဟာကိုရေးပါလေကိုယ်ခန္ဓာဒုက္ခသိမှုဟာအဲကိုယ်ခန္ဓာဝေဒနာဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာသိရင်ဘုရုရေးသိတယ်ကိုယ်ရေးသိသွားတယ်သဘောကျအဲ့တော့ကိုယ်ရေးကိုသာပါကိုယ်ဒုက္ခသစ္စာကိုယ်မှာမှမျက်စိတိမ်ကြီးတဲ့ဥစ္စာကသူတို့ကမျက်စိနာကုပေးကျင်တယ်လို့သွားလုံးနေနေဦးသဘောကျကိုယ်မှာတိမ်ကြီးတဲ့မျက်စိကုဆရာကဘုပ္ပကောရောယုံကြည်ရှိပါမယုံတော့ခင်ဗျားတို့ကလောကချော်လွန်နေတယ်သိတော်ပြပါဘူးဘယ်ခါမှဆိုတောင်းကျွေးရကျွေးရအမလီရေးလိုက်တဲ့ဖြစ်နေသူများရေးကြတာကိုရေးကြတယ်ဒီလိုလာရဲ့လားအမလီယူလိုက်ကြီးလားတကယ်ကျွေးတယ်တကယ်ကိုရေးချက်သန်းနေတယ်မသားဘူးလားအဲဒါဖြင့်တရားဓမ္မတို့အဲ့ဒါတဏှာကကောက်ကျစ်ပြီးဒီကလာမင်းတို့မပြစ်ပါဘူးကိုယ်အသားတွေသမီးတွေဆိုတဲ့ဥစ္စာကမရှိရှိတယ်ကွာကိုယ်ကရုပ်စားပြီးမင်းတို့သားတွေကျွေးမယ်ဆိုတော့ဥစ္စာဇန်ကဂရိဝေရှိပါတယ်ဆိုတာတဏှာတော့ဝင်ပြီးပြောကဘူးကိုယ်ရင်းမသိအောင်တဏှာပြောကဝင်ဦးလိုက်တော့တကယ်ကျော်လေးတွေကျော်တာခေါင်းညင်ဒီကလာအင်းသေတောင်ဒီလိုကျွေးမှုသွားမှာမတတ်နိုင်ဘူးမှန်ပါပါကိုယ်ရေးတော့ပြန်ထည့်ကိုမစင်းသာဘူးဘုရားကိုစင်းသာတယ်စင်းသာအဲ့ဒီအခုတရားနာတဲ့အချိန်မှာကိုယ်ရေးကိုမစင်းစားတဲ့ပုဂ္ဂိုလ်ကအကုန်လုံးလူဖြစ်နေတယ်။ကိုယ်ခန္ဓာကြီးကဘာသစ္စာ။ဝေဒနာခန္ဓာရော။အဲ့ဒီဒုက္ခကြီးရှိရင်လည်းဒုက္ခမသိသိတဲ့အလို့မလို့လို့ရှိရင်ဒီပုဂ္ဂိုလ်ကကိုယ်ရေးလို့ထားလားသူများရေးနဲ့ချိန်ကုန်နေတာ။အမလေးအိုကြီးကမှနည်းနည်းချိန်ကုန်နေခဲ့ရည်လေး။သိုးပါဘူးလား။ဟုတ်ပါဘူး။အဲဒါဖြင့်ဒကာဓမ္မတွေအရေးနှစ်ခု꿰ရလား။ဒါပြန်ကိုယ်ရေးကဝိပဿနာလုပ်တဲ့အလုံးဒါပြန်ဒါပြန်ရေးကသာယသမီးစီပေါ်ရေးကကျွန်ရေးဒါပြန်ကိုယ်ရေးနဲ့ကျွန်ရေး꿰ပါလားအဲဒီကရှိပဲရေးအဓိကထားရမယ်နော်အိမ်ရောက်ရင်ကျွန်ဘက်ဝမ်မာဘခင်ဗျားတို့ကငါကပခုံးပြင်ထားတယ်လူကြီး
ဟိုကတဘောကမှာတော့ပြင်သာဒီကနွားကရှူခြင်းဖြစ်နေတော့အတော်ခဲ့နေတာရိပ်မိဗလားပြင်ကြပါအောင်ဆင်းကြပါအောင်တဲ့ပြောမှသုံးမှတ်လူရှိတဲ့ပြင်ကြဆင်းကြပါအောင်ခင်ဗျားတို့ဟာဒီတိုင်းမပြင်တော့ဘူးဆိုလို့ရှိရင်အင်္ဂါရလို့ကြရင်ပါတောင်သမိတောင်ဆေဝံဆေမန္တောင်ခမမတောင်ခမယောက်ျားတောင်ကိုတောင်ကြီးပဲအိမ်ဆောင်ကြီးကိုအမခင်ဗျားတို့ဘုံများယူလိုက်သေးတယ်အိမ်ဆောင်ကြီးဆိုတာကျွန်ကြီးကိုကိုရေးမကိုရေးကိုတပိတ်မောက်ပါတော့မှသူတို့ရေးနဲ့ကျုပ်စီအပေသွားပါတော့မယ်အမလို့လွန်လာကြည့်ခင်ဗျားတို့လူတည်ငရေကတက်လာတော့ကသားနဲ့ခမကြီးကျွန်ကိုခံမမယ်ဆိုပြီးတက်လာခဲ့တာလားနိဗ္ဗာန်အရရရင်ယူပါတော့မယ်ဆိုပြီးမှန်းကျင်နေတက်လာခဲ့တာလားမဟုတ်ဒီကျမ်းမှာဘာဖြစ်ကြတာလဲဒီကြတဲ့အခါပတ်ဝန်းကျင်ကလှည့်စားလိုက်တာကအယူတဲ့ရောက်တာနဲ့ကိုကအယူပြန်သွားတယ်ဆိုတဲ့အဓိပ္ပာယ်ကိုရှင်းတော့အေးခင်ဗျားတို့ဘုန်းကြီးပြန်တယ်ခွေးပြန်တယ်မတက်ဘူးလို့ဖြစ်နေပြီသဘောပါရအေးဒါကြောင့်ပြင်ကြပါအောင်ဆင်းကြပါအောင်ဆိုတာပြောတတ်မပြောတတ်ဘောပါရနော်ဝေဒနာဒီသူများမှာရှိကြလားမိမိခန္ဓာမှာရှိတယ်ဒါဖြင့်ဒီဝေဒနာတွေကလို့ဆိုရင်ဒုက္ခဝေဒနာဘိကွေဒုက္ခတောတထပါဒုက္ခသစ္စာပဲကွာသဘောကျလားဘောဒုက္ခဝေဒနာဘိကွေတဏ္ဍောတထပါညှောင်ဆူးနေတာကွာဒါနှုတ်မပြည့်မကောင်းဘူးတဲ့ဒုက္ခဝေဒနာကတော့ဘာဝေဒနာလဲဒုက္ခဝေဒနာဒုက္ခဝေဒနာကတော့ညှောင်ဆူးနေတယ်ကွာလို့ပြောဘူးဥပ္ပဒါဝေနာဘိက္ခုအနိစ္စတော့တတ်တာပါလေဒါကတော့အာမကုနဲ့ကွာဝေဒနာသုံးမျိုးနဲ့တခုမှအကောင်းမရှိဘူးအဲ့ဒါချုပ်ငင်းရုပ်သိမ်းမှမင်းတို့နိဗ္ဗာန်ရောက်မှာဆိုတော့ကိုယ်ကံနာဝေနာသုံးမျိုးကလှည့်ပေါ်နေတယ်အဲ့ဒါလေချုပ်ငင်းရုပ်သိမ်းကမလုတော့ပါဘူးသာလိဝေနာကူသာသက်တာစေခြင်းနဲ့ခင်မောဝေနာကူသာသက်တာစေခြင်းနဲ့ဆိုတော့ကိုယ်တိမ်ကြီးနဲ့ဖြစ်ဖြစ်သေးဘူးလားဒါတော့ယူတော့ကောင်းသေးရဲ့ဒါကြယ်ရီကအိမ်ရောက်လို့ရှင်ဖြင့်ဟေးငါမူပြောင်းပြီလို့ပြောစမ်းပါပြောရဲဘူးလားဟုတ်ကလားခင်ဗျာဘုန်းကြီးရှင်မရဲနေတယ်ခင်ဗျာဒါကဓမ္မတွေမူပြောင်းပြီဆိုတော့ပြောပြအောင်ပြောပါမူပြောင်းရပါမပြောရဲလို့ရှင်လည်းဩကျွမ်းမန်းသိကိုရဲတော့ဖြင့်ဒီကားဖြင့်အပိုင်မတော်တော့မယ်ဆိုတာကိုဖြင့်ကြားကြအကျိုးရှိတဲ့ပုဂ္ဂိုလ်ကအလိုရှိလုံးလို့ပြောလို့ရှင်ဒီမူပြောင်းပြအောင်ပြောင်းပါဆိုတာအားလုံးသိသေးတယ်မပေးနိုင်ဘူးလားမပေးနိုင်ပါဘူး။ gain ကြောင်းကြမလားမတော်တော်ပြောင်းတော့တော်တော်ပြန်มาရမှာငါ့ကိုကျွန်စိတ်ကတော့ပြင်းတန်နေတာကျွန်စိတ်ကတော့ပြင်းတန်နေတယ်ဆိုတော့ပေါ်လာကြ gain ဒါဖြင့်တရားဓမ္မတို့ဝေဒနာဒီဘုရုမရှိကြတော့ကိုယ်ဝေဒနာမပြောက်ခဲနဲ့နေလို့ရှိရင်ဖြင့်ဝေဒနာပစ္စယဝေဒနာမပြောက်တဲ့ဝေဒနာပစ္စယတဏှာမလာဘူးကနာပစ္စယဥပါရဏပစ္စယကမ္မဘောကမ္မဘောပစ္စယသွားပြီတော့အဲ့ဒါအပေရှားကြီးကမှတ်ပြီအပေပြိတ်ကြီးပြစ်ချင်ကိုယ်ဝေဒနာမပြောက်ဘူးပေါ်ရဒါပြန်ကိုယ်ဝေဒနာမပြောက်တော့တခါကျွဲဥလာဘူးလို့ဘယ်သွားရအမလေးတရားဓမ္မတွေခင်ဗျားတို့ကသူတို့ပင်ပင်ရှင်ရှင်နဲ့စားတော့နေရင်အမေမိဘကကျေနပ်မြန်နေလိုက်ပြီသားလေးကသမီးလေးတွေကပျော်ပဲရှင်ရှင်နဲ့ပင်ပင်ရှင်ရှင်နဲ့စားတော့ပြီးဒီကကနေတဲ့အခါကျသူတို့မှဝေဒနာပေါ်တာကိုအမေမိဘတွေကဝမ်းသာတယ်ဝမ်းမသာဘူးလားအဲကိုယ်ဝေဒနာကတော့ပျောက်လို့လားသူများဝေဒနာပေါ်တာဝမ်းသာနေကြလားကိုယ်ဝေဒနာပျောက်ကြလားဩခင်မခဲရလေတဲ့ခင်ဗျားတို့ကအမှုယုံပြုံးနေတာနဲ့တူအိတ်တယ်ဘာနဲ့တူလို့အမှုယုံပြုံးနေတာနဲ့ဒီတော့ကိုယ်ဝေဒနာတစ်စက်မှမတက်ပါသေးဘူးရှင်းမလားအဲ့တော့ဝေဒနာကိုကိုယ်အောင်လိုက်ပါမှဝေဒနာဖြစ်ပြဝေဒနာဖြစ်ပြကိုမို့ဝေဒနာဆုံးအောင်လိုက်ပါမှဝေဒနာညောတာတဏှာညောတော့ကဲဒီလိုလို့ရပါဒါပြန်ကိုယ်ဝေဒနာကိုရှုအောင်ရှင်းကြပါလားဓမ္မတို့မျက်မှောက်လို့ရှင်ဒီဝေဒနာကအခုတိုင်းနေရင်လည်းခင်ဗျားတို့အင်းဟိုရွှေ့ပဲဒီရွှေ့ပဲနှိမ့်စမှာရောက်ရပေါ်ကြတယ်လေမစက်ဒါကြမ်းမှာပေါ်တဲ့ဝေဒနာကနေငါပြတ်သားတဲ့ပဲဝက်သားတဲ့ပဲနဲ့အနာပြတနာကြီးလည်းကြောက်မှာမဟုတ်ဘူးကြောက်ပါမလားကိုယ်တော်ရှိတဲ့ဝေဒနာလည်းဆုံးတယ်ဝေပေးဟာနှွေးတွေဝေပေးရမယ်ကိုယ်တော်ရှိတဲ့ဝေဒနာလည်းကြက်ကူလို့မပြီးနိုင်ဘူးပြီးနိုင်ကြတယ်အဲ့ဒါဘာကြောင့်ဒီဥစ္စာတွေကြက်တွေကတော့ကူပေးတယ်ကလည်းအနာပြတနာတွေဖြစ်ဆက်နေရပါလိမ့်မယ်ဆိုဝေဒနာနှိမ့်ဆက်နေတာဘုရင်နှိမ့်ဆက်နေ
အဲ့ဒီနေ့ကတည်းကကိုယ်တို့ကြည်ကြည်ပြုရှင်ကျုပ်ပြန်သိချမ်းသာပါရဲ့အမှန်သိခဲ့လိုက်တဲ့ဖြစ်ခြင်းကိုယ်ဝေဒနာရဖြစ်ရင်ပြစ်ထားသူများဝေဒနာကြောက်ကသိချမ်းသာများနေရသေးတယ်ကိုယ်တော့ဖြင့်ဘာနဲ့စားစားဘာနဲ့ဝဲရဝဲရဟိုးသားရင်ခင်မလို့လူချင်းလူချင်းများများဝဲရတယ်ဘယ်သွားနိုင်လို့ရှိရင်ပဲရှင်ရပါပြီဆိုပြီးအယူနှက်ထားလိုက်ပြီတကယ်ကြောပါဖြစ်တယ်အယူနှက်ကိုယ်ဝေဒနာပြောက်ဘာဝေဒနာမရောက်ခွင့်နဲ့သူများအတွက်ဝန်ပါနေတဲ့ပုဂ္ဂိုလ်ဟာဖြင့်ဩခင်ဗျားပါဖြင့်နေတဲ့တုန်းကမွေးလို့လူသေးလားပေါ်ကြဒါဖြင့်ဒကာဓမ္မတို့ကိုရေးသူရေးကွဲပါတိုင်းသမီးဒီဘဝရေးကသူရင်းကိုဝေဒနာချုပ်ငိမ့်တာကဒါဖြင့်ယနေ့ကစပြီးဒကာဓမ္မတို့ဘယ်ရေးအဓိကထားကိုရေးပါရှင်းပြီနော်ဝေဒနာခန္ဓာဆိုတာသူများဘာနာရှိရလားကိုယ်မှာရှိနေလားကိုယ်မှာပါအဲ့ဒီကိုယ်မှာရှိတဲ့ဝေဒနာကိုကိုယ်အောင်ရှုနိုင်မှကိုယ်ရေးကိုယ်အောင်ရှုနိုင်တော့ဝေဒနာနိရောဓသဏ္ဍာန်နိရောဓဟောသိကြပြီပေါ်ကြအမ္မတံဖုတ္တံတယ်ဆိုတာဒကရမရေဒီတရားမှာသိကြကြဒါကိုယ်ရေးရင်ဝေဒနာဘက်ကသိသွားတယ်ဒကရစိတ်ဘက်ကလည်းပြောကြမှာမှန်ပါဗျာစိတ်ဘက်ကနေလည်းပြောကြမယ်စိတ်ကလည်းဒကာဓမ္မတို့ဒိဋ္ဌိမကွာဘဲနဲ့ရှုရင်လူရမပြီးလို့ပြောနေပါတယ်ဒါကြောင့်စိတ်ကြတော့သက္ကုံသာပရိသာယူဝေသသုတိသက္ကုဝိညာဏဟောမြင်စိတ်ကလေးပေါ့ဟောအစင်းဤပါရနဲ့ပေါင်းအစင်းနဲ့ဤပါရနဲ့ပေါင်းလို့ရှိရင်ဤပါရနဲ့သက္ကုသာရနဲ့ထိခဲ့ရင်ဘာပေါ်လဲနေအကန်နဲ့ဘောဂတ္တာနဲ့ပေါင်းရင်အဲတော့ခုနည်းတူပဲစိတ်6စိတ်ရှိပဲအဲ့ဒီ6စိတ်တွေကလည်းဟောတာမရှိဘဲနဲ့ပေါ်ရလားမပေါ်ပါဘူး။ဒီပါရင်ဟောတာမရှိဘဲနဲ့ဒီပါရင်နဲ့အဲဒီပါရင်နဲ့သက္ကုသာရနဲ့ဆက်ွယ်ပေးတဲ့ဟောတာမရှိဘဲနဲ့ဉာဏ်စိတ်ပေါ်နေမှာမပေါ်ပါဘူး။ထို့သူကြားစိတ်ပေါ်နေမှာမပေါ်ပါဘူး။ထို့သူကြမ်းစိတ်ပေါ်နေမှာမပေါ်ပါဘူး။ဉာဏ်စိတ်လည်းမပေါ်နိုင်ဘူးနော်။ဒါပြန်လို့လည်းဟောတာဖြစ်เสียဝိညာဏံပဲ။သဘောကျ။ဟောတာကြောင့်ဖြစ်တာလည်းဆရာမသိကြဘူးလား။အဲ့ဒါကြီးစဉ်းစားရမှာ။ဩစိတ်ကလေးဖြစ်တာလည်းဖတ်တာကြောင့်ပဲ။သဘောကျလား။နာယုကြောင့်လို့ဆိုရင်ရပါလေ။အဲနာမရူပပစ္စယဝိညာဏဆိုလည်းဟုတ်တယ်။နာမရူပနိရောဓဝိညာဏနိရောဓဆိုလည်းဟုတ်တာပဲ။သဘောကျ။ဒါနာယုကြောင့်ဒကရမတို့ဘာဖြစ်လဲ။ဝိညာဉ်ဖြစ်တယ်။စိတ်ဝိညာဉ်နာယုဆိုရင်နာယုကြောင့်သဘောကျ။ဒီလိုကြည့်ရင်ဖတ်တာကလည်းပါသေးတယ်ပဒရရလည်းပါသေးတော့နာမယူပါပြည့်စရာဖြစ်သွားတာပေါ့သဘောကျခဲတာဖြင့်စိတ်ကလေးကြတာဒကာရမလေးနာမရူပပြည့်စရာဝိညာဏဝိညာဉ်ကလည်းစိတ်နာမရူပပြည့်စရာအဲနာမရူပပြည့်စရာဟောဝိညာဉ်ကလည်းဒီကားလို့ဆိုလို့ရှိရင်ရှေ့အကြောင်းတရားပရိစ္ဆေသမုပ္ပါဖြစ်တဲ့နာယုကြောင့်ဝိညာဉ်ဖြစ်ရတာပရိစ္ဆေသမုပ္ပါအကြောင်းတရားနှစ်ခုကြောင့်ပါလားဒါကြောင့်ရှင်သာရိပုတ္တရာဟောပါလေဝေနာမရူပတိစ္ဆယဝိညာဏနာယုတ်ကြောင့်ပါပေါ်လေအဲနာနဲ့ယုတ်ကြောင့်ဝိညာဉ်ပေါ်လေသက္ကဝိညာဉ်ရထုတ်ပြီးသောတာဝိညာဉ်ရောမနောဝိညာဉ်ဩဒီနာယုတ်ထုတ်သွားရင်ပါဆိုကြအောင်ဝိညာဉ်ထုတ်တော့ဩဘယ်စိတ်ပေါ်ပေါ်ဖြစ်ထိုက်လို့ဖြစ်တယ်ပြတ်ထိုက်တယ်အဲနာယုတ်ဖြစ်ရင်သိဖြစ်မှာနာယုတ်ထုတ်ရင်အဲ့လိုသိကြတာဖြစ်တယ်ပြက်တယ်ဖြစ်တယ်ဖြစ်တယ်လို့စိတ်ကလေးပေါ်တိုင်းပေါ်တိုင်းရှိဘယ်စိတ်လာလာပေါ်တိုင်းပေါ်တိုင်းပါလို့ရှိတာအလိုလိုဖြစ်ကြလားဆိုတော့နာယုကြောင့်ဖြစ်တာအလိုလိုထွက်ကြလားလို့နေပြန်တာအဲ့တော့အကြောင်းရှိလို့အကြောင်းရှိလို့အဲ့ဒီလိုသိပြီးတော့ဩဒါဖြစ်ငါလောက်တာသူလောက်တာဆိုတဲ့ဒိဋ္ဌိကရှိသေးရဲ့ငါသူ့ဟာဆိုတဲ့ဒိဋ္ဌိဘယ်ကမ်းရလာပါလိမ့်မလို့ဆိုတော့ဝိသိကိစ္စမရှိတော့ဘူးတဲ့ဒိဋ္ဌိဝိသေစာကွာသွားသဘောပါအဲဒိဋ္ဌိဝိသေစာကွာသွားတဲ့အချိန်ကြတော့မှာတဲ့ခင်ဗျားတို့ဘယ်စိတ်ပေါ်ပေါ်ပုရိသန်တဏ္ဍာပုရိသန်စိတ်ပေါ်တာပဲပေါ်တဲ့စိတ်ပါလို့ကနောက်ကရဟမလေးပေါ်တဲ့စိတ်ကိုအိတ်ရှင်အိတ်ရှင်နဲ့စိတ်ရှိသဘောကျသာခြင်းအဲဒေါသဖြစ်ရင်ဒေါသဖြစ်ရင်ဝိသေကိစ္စဖြစ်ရင်အိတ်တာဖြစ်ရင်အကုန်သာရှိပေါ်လာတာရှိရှိလိုက်တော့စိတ်ကဖြစ်ပြဲရှိတာကနေဘူးလားစိတ်ကဖြစ်ပြဲရှိတာကအဲ့မှတ်လာတော့ဒကာရမတို့
နာယကြောင့်ပလာရဏဖကဝေငါကနာဥပါဒံနေလာသေးရဲ့ဝိညာဉ်တော့ကလားမဟုတ်ဝိညာဏပစ္စယံကံဥပါဒံဖကဝေငါကနာဥပါဒံကံဆိုတဲ့ပရိစ္ဆေသမုပ္ပါကြီးကဘယ်နေလဲအဲပရိစ္ဆေသမုပ္ပါသိခြင်းကြောင့်လေဒိဋ္ဌိဝိသေသကွာခဲ့ရှုခြင်းကြောင့်လေပြတ်ဒီနှစ်ချက်ကိုသေချာမှပါရဂါရမတို့အလွန်ရေးကြီးနေပြီပရိစ္ဆေသမုပ္ပါကြောင့်ဖြစ်တယ်ပရိစ္ဆေသမုပ္ပါကြောင့်ပြတ်တယ်လို့စိတ်ပေါ်မှာသိရင်ဒိဋ္ဌိဝိသေသကွာအဲ့ဒီပေါ်လာဖြစ်ပြလာဖြစ်ပြီးပေါ်လာတဲ့စိတ်ကလေးကိုဖြစ်ပြရှင်ပရိစ္ဆေသမုပ္ပါပြတ်ဒါပြန်ပရိစ္ဆေသမုပ္ပါသိရင်ဒိဋ္ဌိဝိသေသကွာသဘောပါပရိစ္ဆေသမုပ္ပါသိရင်သိတဲ့အချိန်ဖြစ်ပြရှင်လိုက်ရင်ပရိစ္ဆေသမုပ္ပါပြတ်ပရိစ္ဆေသမုပ္ပါဆိုတာခန္ဓာပြတ်တာနော်ပရိစ္ဆေသမုပ္ပါဆိုတာဒီနှလုံးကိုဖြင်းဒီတရားဝဲမှာရေးကြီးမှတ်လိုက်သမားပရိစ္ဆေသမုပ္ပါဖြစ်မှုနဲ့ပြတ်မှုဟာအကြောင်းကျိုးလို့ကျိုးဖြစ်တယ်အကြောင်းကျိုးလို့ကျိုးဆုံးတယ်လို့သိလိုက်လို့ရှိရင်ဖြင်းဘာกว่าတယ်ဝိသိကိတာရောအဲဒိဋ္ဌိဝိသိကกว่าတယ်လို့ထည့်လိုက်ပါလားအကြောင်းကျိုးလို့အကျိုးဖြစ်ဖြစ်တယ်အကြောင်းကျိုးလို့ငါလည်းကပါသေးရဲ့အဲမပါသေးရဲ့ဒိဋ္ဌိရလည်းရောပါသွားတယ်အကြောင်းသိရတယ်ပြောဝိသိကိတာလည်းဒါဖြင့်အကြောင်းဖြစ်ကျိုးဖြစ်တယ်အကြောင်းစိတ်ဖြစ်တယ်အကြောင်းစိတ်အကြောင်းဖြစ်အကြောင်းနိုင်ရင်ဖြစ်အကျိုးစိတ်ဖြစ်သဘောကျအကြောင်းနိုင်ရင်ချုပ်လို့အကျိုးစိတ်ချုပ်တယ်လို့မှတ်လိုက်ကြမှာသဘောပါကြခိုင်းတာဖြင့်ဘုရားဂရမတွေနာမရူပတိဆရာဝိညာဏဆိုတော့ဘယ်စိတ်ပေါ်ပေါ်အော်အကြောင်းတစ်ခုကြောင့်ပေါ်တာလေနိုင်ရင်ကြောင့်ပေါ်တာချုပ်သွားပြန်ပြီခါကျရင်နိုင်ရင်ချုပ်နိုင်ချုပ်လို့ချုပ်သွားတယ်ဆိုတာသိကြလားဒါပြန်စိတ်ကလေးတစ်ခုဖြစ်ရင်ဘလို့ကြောင့်ဖြစ်တယ်စိတ်ကလေးတစ်ခုချုပ်ရင်နိုင်ကြောင့်ချုပ်တယ်ဆိုတာသိကြလားဟောင်းပြီဒါပြန်စိတ်ကလေးပေါ်တိုင်းပေါ်တိုင်းဖြစ်တယ်ရှူဒါပြန်စိတ်ဖြစ်ကြောင်စိတ်ချုပ်ကြောင်သိရင်ဒိဋ္ဌိဝိသေသကွာတယ်စိတ်ဖြစ်ကြောင်စိတ်ချုပ်ကြောင်သိရင်ရှူလိုက်လို့ရှိရင်ပရိစ္ဆေသမုပ္ပါပြတ်တယ်ရှုလိုက်လို့ရှိရင်အဲစိတ်ဖြစ်ကြောင်စိတ်ချုပ်ကြောင်သိရင်ကဲပေါ်တဲ့စိတ်ကလေးဖြစ်ပြရှုလိုက်ရင်ပရိစ္ဆေသမုပ္ပါပြတ်တယ်ဆိုတာသိကြလားဒါဖြင့်ပရိစ္ဆေသမုပ္ပါနားမလည်ဘဲနဲ့ရှုနေတဲ့ပုဂ္ဂိုလ်မှာဒိဋ္ဌိဝိသေသတင်းလင်းဤခံနေခြင်းကြောင့်ပရိစ္ဆေသမုပ္ပါမပြတ်နိုင်ပါဘူးပေါ်ကြအမှန်ဘုဒ္ဓံသွားပြီဆိုတာသိကြလားကဲဒါဖြင့်စိတ်ဘက်ကလည်းရှုတတ်ကြလားရှုတတ်ပါဝေဒနာဘက်ကရှုတတ်ပြီနော်စိတ်ကသူများစိတ်ကမိမိစိတ်ရှုအောင်အမိမိစိတ်ရှုတော့မိမိစိတ်ဒီဒကာဓမ္မတွေဘာတစ္ဆာလဲဟာဒီဒုက္ခတစ္ဆာမရှိနေတဲ့ကာလပတ်လုံးဒကာဓမ္မတွေကိုယ်ရေးကြည့်တယ်လို့ဆိုနိုင်မလားဒီစိတ်နှိမ့်ဆက်နေတာပဲဆိုတာကိုလွဲရအဲ့ဒါကြောင့်ဒုက္ခကပိဋိနာထောဆိုပြီးသင်္ကရာတော်တန်တပါတော်ဝိပရိနာမထောနဲ့လာလိုက်တဲ့ဖြစ်ချင်းသဘောကျအဲ့ဒါတွေသိတော့မှဩကိုယ်ဒုက္ခကိုသိရင်စိတ်ရှုကိုယ်ဒုက္ခကိုသိရင်ဝေဒနာရှုဒါကုက္ခန္ဓာလည်းပေါ်တာဟုတ်ပေါ်ကြလားဒါဖြင့်ကိုယ်ရေကဝေဒနာရှုတဲ့ရေဒီကိုယ်ခန္ဓာမှာရှိလို့ကိုယ်ရေစိတ်ရှုတဲ့ရေကကိုယ်စိတ်ကိုယ်ခန္ဓာရှိတဲ့စိတ်ကဒုက္ခသစ္စာဖြစ်နေလို့ဒုက္ခသစ္စာလွန်အောင်ရှုရတဲ့ရေဖြစ်သောကြောင့်သူဘာရေခေါ်ကြကိုယ်ရေးဆိုတာသိကြလားအေးဒါကြောင့်ဒကာဓမ္မတို့ရှင်းတော့ကလေးခွဲပါဦးဒါရီကမီးမွေးထားတာကိုကလွန်ကျင်ပြီးမွေးလာတာလေဖြင့်တော့ကျွေးရမွေးရမှာပဲတို့တော့ကိုယ်ရေးပြီးအောင်လုပ်လိုက်ဦးပြီးတော့မှဒါရီကမီးလုပ်ပေါ့ဒါဖြင့်ဒကာဓမ္မတွေဘုန်းကြီးတွေဒါရီကမီးတွေကိုကံမဏ္ဍမတွေကိုမကြည့်နဲ့မရှိနဲ့ဒီလိုပြောတာလားကိုယ်ရေးပြီးအောင်ရင်လို့သူတို့ရေးကိုနောက်မှလုပ်ခွဲတာလားလို့မေးလိုက်ပြန်တယ်ခွဲရလဲဆိုတာသိကြလားအင်းကိုရေးကိုရှင်းတာသူများရေးကိုဒကာရွနေရကြအဲကိုမှားလို့ဒီအောင်ထားတော့ကိုသူများရေးကိုနောက်ထားပေါ့ကိုရေးကိုရှင်းတာကိုရေးဆိုတော့ဒကာဓမ္မတို့သေချာစဉ်းစားကြည့်ကြပါလားဝေဒနာဆိုတာဘုရုတ္တနာရှိတယ်စိတ်ဆိုတာဘုရုတ္တနာရှိတယ်ဒါရင်ကိုရေးအဲ့ဒီဝေဒနာရဲ့စိတ်တွေကဘာသိတာလဲဟာဒီဒုက္ခဒိဋ္ဌိနဲ့ခင်ဗျားတို့တသောင်းနေအောင်နေတော့မှာလားဒီဒုက္ခဒိဋ္ဌိနဲ့လွတ်ရကြည့်ရမသွားဘူးဟ
ဘာနဲ့ကိုယ်ရပြီးအောင်လုပ်လိုက်ဒီဒုက္ခသစ္စာလေးနှိမ့်အောင်ချုပ်အောင်လုပ်လိုက်ဒါဖြင့်ဝေဒနာတို့စိတ်တို့ဖြစ်ပြမြင်အောင်ကြည်ဝေဒနာတို့စိတ်တို့ဖြစ်ပြမောအောင်ကြည်ဝေဒနာတို့စိတ်တို့ကိုဖြစ်ပြဆုံးအောင်ကြည်ရလို့ရှိရင်ကိုယ်ရဒုက္ခသစ္စာလေးမကုန်ဘူးဒါကြတော့နိဗ္ဗာန်မြင်မလားလို့သူတို့ဆုံးရင်နိဗ္ဗာန်ပဲသဘောပါဒါဖြင့်ကိုယ်ရပြီးတဲ့အခါကျတော့မှဒါကြွေသားလူကြီးတွေရွှေချက်လာအောင်ထားထားစိတ်တွေတစ်ခုလုံးသိနေအောင်ပဲလုပ်လို့ဘာကိစ္စရှိရောပဲရလို့သိဘူးလားဒါဖြင့်ကိုရေးသူရေးကျွေးကြပါလားရှင်းပြီလားကဲဒါကြောင့်မူလစကားကိုပြန်သိမ့်ပါတော့မှာဒကာဓမ္မတွေနော်နိုင်ရဲ့ဆန်းကားနဲ့ပဲပြန်တော့မူလစကားကဘာလဲဆိုတော့ဝိပဿနာကိုရှေ့ထားရမှာလားနောက်ထားရမှာလားဝိပဿနာကိုနောက်ထားဒိဋ္ဌိခွာတာကိုဒိဋ္ဌိနဲ့ရှေ့ထားမှာဘယ်လိုပါလဲအဲဒီတော့ပရိစ္ဆေသမုပ္ပါဒ်လည်းသူရှင်းပြပြီဒိဋ္ဌိနဲ့ခွာပြီးပြီးမှဥပဒနာရှိဘူးဆိုတာသိကြလားအဲ့ဒါအရှုမားနေလို့ရှေ့တိုင်းကနှစ်ခုကိုပရိစ္ဆေသမုပ္ပါဒ်လည်းနားမလဲဒကာဓမ္မတွေကဒိဋ္ဌိနဲ့မခွာတော့ပရိစ္ဆေသမုပ္ပါဒ်နားမလဲလို့ဒိဋ္ဌိဝိသေသမခွာတော့ပါပဲနဲ့ရှုနေတော့ဒကာဓမ္မတွေမနေ့ကဝတ်ထုမှတ်မိကြသေးရဲ့ဘုရားသိက္ခာမင်းသားနဲ့ဖွားပဲ့တော်မောင်ဆန်ဆိုတာရှိပါလားသိက္ခာမင်းသားနဲ့ဖွားပဲ့တော်ဘယ်လိုပါလဲမောင်ဆန်ဒီဒကာဓမ္မတို့ဒီဘုရားနိဗ္ဗာန်ရမယ်ပုဂ္ဂိုလ်နောက်သူဒီဘုရားပင့်သွားရင်နဲ့သုရဏမင်းကြီးကလွတ်လာပြီဘုရားရှင်ကသူရန်လျန်ခံလိုက်ရတာဘုရားကနိစ္စရုက္ခနာတ္တတွေသင်လိုက်တာပဲသင်လိုက်တော့နိစ္စရုက္ခနာတ္တတွေကကျွေးဥလာဘူးရှုလိုက်ရှုပေမဲ့လည်းနိစ္စရုက္ခတွေကမြင်ပါလေနိစ္စဒုက္ခငတ္တရမြင်ပါလေမြင်နေနေ냐တော့လေနိဗ္ဗာန်မရောက်ဘူးနိဗ္ဗာန်မရောက်ဘူးနိစ္စဒုက္ခငတ္တသူငြင်းမလားမြင်လားမြင်ပါရဲ့ကောင်းလေဘာလို့နိဗ္ဗာန်မရောက်တဲ့ဆိုတော့မိကောင်ကထွက်မလာဘူးလားကဲဒကာဓမ္မတို့သိကြပါလားဒါနဲ့သူမောင်ဆန်ကသင်္ကန်းဝတ်ပြီးဒီကလာအရှင်ဘုရားတို့ဘုရားပြင်းနေမှာဆန်တော့တော့သူအငဲရာနဲ့တပည့်တော်တရားဟောပါဦးဗျနိဗ္ဗာန်ကိုမမြင်ရသေးဘူးဘာယုံနေကြအဲခန္ဓာငါးပါးနေကြပေါ့ကွာခန္ဓာငါးပါးနတ်တာပေါ့ကွာအလုံးစုံနေကြပေါ့ကွာအလုံးစုံနတ်တာတွေပေါ့ကွာလို့ခေါ်လိုက်ခေါ်လိုက်တော့သူ့စိတ်ထဲကိုပေါ်လာတယ်တကယ်ဥလာဘူးကြီးမှန်ပါပါဗျာ။အော်ဒီလူတွေကတော့ကိုယ်ကိုယ်ခန္ဓာကိုရှုတယ်လို့ကတော့ကိုယ်လည်းရှုနေတာပါပဲတဲ့ဒီကိုယ်တော်တွေပြောမှမဟုတ်ပါဘူးတဲ့မှန်ပါပါကြာလာပါပြီတဲ့ရှုနေမြင်ပါတယ်တဲ့ဒီနေကြတယ်မှန်ပါပါဒီနတ်တာတွေမြင်ပါတယ်မြင်နေနေများတော့တယ်တဲ့ဒီဒီထဲမှာဘယ်နဲ့ပေါ်လာတယ်ဆိုဘယ်ဟာအကုရမလို့ဆိုတော့ပြန်ပြန်ပေါ်တယ်အကုနိစ္စအကုနတ္တဆိုဘာအကုရမလို့ဆိုတော့အတ္တဒိဋ္ဌိကဝင်ဝင်လာတယ်အဲ့ဒါဝင်လာတော့သူ့စိတ်ထဲမှာရှုကြည့်တယ်ဒါကြီးတော့ဝင်နေတယ်နိဗ္ဗာန်ကပေါ်ကုန်မလားဘူးဒါရင်ဒကာဓမ္မတွေရှင်းမယ်အနိစ္စရဲ့နတ္တတွေသူရှုပါတယ်အနိစ္စအတိဖြစ်တော့ယုတ်တယ်ကလည်းခန္ဓာငါးပါးကအနိစ္စရောက်သွားပြီးဘာမှမရှိဘူးအနာဝါဒနာတဘုရားမပိုင်ဘာမှမရှိတော့ဘူးလို့ဆိုလို့ရှိရင်ဘာအကုန်မလုံးဆိုတဲ့စိတ်ကပေါ်ပေါ်လာတယ်ပြီးတော့တော့ဒါပေါ်လာတာလည်းရှိပါသေးတော့လေအတ္တဒိဋ္ဌိပေါ်လာတယ်လည်းရှိပါသေးတော့နိဗ္ဗာန်ကလည်းတခါမှမမြင်ဘူးတဲ့ဒီလိုရှိလို့အဲ့ဒါဒီကိုယ်တော်ဟောတဲ့တရားအနိစ္စတွေအနတ္တတွေဟောကြပါလေတဲ့ဟောလို့လဲရှင်းရတဲ့အထုပ်ကြည့်တယ်မမြင်ပါဘူးတဲ့ဒီကိုယ်တော်ဟောထားလို့ဒီကိုယ်တော်လေးပြောတဲ့တရားအားထုတ်ကြည့်ပြန်တော့လေထိုတိုင်းနဲ့မမြင်မဲ့ဖြစ်ပါတယ်။ဂိုင်းတရားဓမ္မတော့မိစ္ဆာဒုက္ခနတ္တအားထုတ်တာသူမြင်ရတာလား။မိစ္ဆာဒုက္ခတော့မြင်တယ်လေ။မိစ္ဆာဒုက္ခနတ္တတော့မြင်တယ်။ဒိဋ္ဌိကွာပါရဲ့။အကုန်နတ္တဆိုရင်ဘာသွားအကုန်လို့ဒီလိုလာကြလိုက်။အကုန်နတ္တဆိုရင်ဂိုင်းတရားဓမ္မတော့အာဟုလုံးဒိဋ္ဌိမလာဘူးလား။မောင်ဆန်လေးမောင်ဆန်လေးတရားဓမ္မတို့ရှင်သန္ဓလေနောက်ရံပြတော့ရှင်သန္ဓလေခေါ်ကြရှင်သန္ဓလေခေါ်ကြတယ်ဒါနဲ့သူစိတ်တင်အာထုတ်ကြည့်မိစ္ဆာတွေအနတ္တတွေမြင်လိုက်တာရှင်းဘာကိုရမလို့ဆိုတဲ့ဒိဋ္ဌိကလာညာခန္ဓာငြိမ်းကိလေသာသိမ်းတဲ့နိဗ္ဗာန်ကလည်းတခါမှမပေါ်လာဘူးဒါနဲ့သူစိတ်တင်အောင်းငိတ်ဒီကိုယ်တော်တွေဟောတဲ့တရားနဲ့ငါထုတ်တဲ့တရားနဲ့ဖြင့်ဒါပဲအထုတ်ဆိုလို့ဒါပဲအထုတ်တယ်ဒိဋ္ဌိကလည်းမကွာနိဗ္ဗာန်ကလည်းမပေါ်လာဖြစ်သေးပါဘူးသူစိတ်ထဲအောင်းနေတယ်ရှင်အနန္တကြီးသွားမှာလေပရိနိဗ္ဗာန်ဆံရှင်အနန္တကောတမီကြီးမှာရှိတယ်သူကတောင်းကြည့်မှနေတာကို
်ကောတံတိတိမှာရှင်အနန္ဒာရှိတယ်အဲ့ဒီသွားမှာပဲဆိုတော့ရှင်အနန္ဒာနဲ့သွားပြီရှင်အနန္ဒာသွားပြီရှင်အနန္ဒာသွားပြီရှင်ဘုရားရိတော်ဒီသောတိတိမှာရန်တယ်ဒီမှာတရားသူတို့မဟုတ်ရင်ကလည်းတပိတော့အိစ္ဆာတွေအနတ္တတွေအထုတ်တယ်ဘာအောက်ကိုရမလို့ဆိုတော့ကြီးကပြန်ပြန်လာနေတယ်နိဗ္ဗာန်တော့မမြင်ဘူးနိစ္စတော့အနတ္တတွေလည်းပြီးတော့မြင်ပြီးလားပုဂ္ဂိုလ်ကဒါနဲ့ရန်နေသွားပြီကလည်းဟောကြပါအောင်ဖျက်ပြောကြပါအောင်ဖျက်လေတပိတော့သွားတောင်းပါပါတဲ့သို့သောရလို့တောင်းပါလို့ဟောပြန်တယ်ဒီတရားဟောတော့ဒီလိုအထုတ်တော့ခဏခါတိုင်းကြားလာတာပဲရှင်နဲ့အကဲခတ်အော်ငါ့လေအတော့ခက်နေတယ်ပဋိစ္စသမုပ္ပါနားမလဲပဲနဲ့အာထုတ်နေလို့မရောက်တာကိုပေါ်လာပဋိစ္စသမုပ္ပါနားမလဲတော့ဒိဋ္ဌိကမကွာဝိသိကိစ္စကမကွာအဲပဋိစ္စသမုပ္ပါနားမလဲပဲနဲ့ဒိဋ္ဌိဝိသိကိစ္စမကွာလို့ဟောသူအာထုတ်များဆိုလည်းမရတာကိုရှင်နာကကဲခတ်လိုက်ပေါ်ရလားလုံလောက်ကလားအဲ့ဒါခန္ဓာဝကတ္တဥပါရိယမသေးသေးချာချာဖြေတော့ပေါ်မှာလာပါတယ်ဒါဖြင့်ဒကာရမတို့အနိစ္စဒုက္ခအနတ္တရှေ့ထားမှလုပ်လားနောက်မှလုပ်အောင်မလုပ်လားဘာခွာရမှာလဲအရေးကြီးတယ်ကဲဒိဋ္ဌိဝိသိကခွာရခွာခြင်းပါလို့ပါပရိစ္ဆေကမှုကလုပ်ရမယ်ဆိုတာမသိကြသေးဘူးလားသိပြီချေချာတာတရားသာဖြစ်တယ်နော်ပုဂ္ဂိုလ်ချင်းတကွာလဲဥလာဝေညွှန်ပြလိုက်တဲ့အတွက်အရှင်းကြီးရှင်းတော့ပါပြီမရှင်းဘူးလားဒါကြောင့်ဘုန်းကြီးတို့တရားနာလာကြတယ်ဒကာရမတွေဘာလုံးမကြံကြံအနိစ္စဒုက္ခအနတ္တနိဗ္ဗာန်ရောက်မှာတော့မှန်ပါရဲ့ရှင်းလင်းစရာရှိတာမရှင်းလင်းမဲ့နဲ့မိကြီးရှုပ်နေတော့ဖြစ်ဟိုရှုပ်ရဒီရှုပ်ရနဲ့ပြီးမှမဟုတ်တော့ရှင်းလင်းပြီးတာရှင်းလင်းတဲ့ဘုရင်မြာကြတဲ့ရှင်ဆိုတဲ့ပရိစ္ဆေသမုပ္ပါသိမှုနဲ့ဒိဋ္ဌိခွာမှုကိုအရင်ရှင်းထားပါကဲဘုရင်ဒိဋ္ဌိဝိသေသကိုလည်းဘုန်းကြီးစောစောစီစီကလည်းခွာပြီးပါပြီဒီကရှိတဲ့ဝိညာဉ်ချက်ဝိညာဉ်ရှိပြီတော့အဲဘာသာပြေတဲ့ဝိညာဉ်ရှိတဲ့ဘာသာရှိတဲ့ဝိညာဉ်ရှိတဲ့သိနေပြီကောဘာညာစိတ်ရှိမှကျန်တော့ငါရုပ်ပြေလို့သိဖြစ်တယ်။ငါရုပ်ချုပ်လို့သိနေငါကဥပပစ္စယဝိညာဏံကိုပြ။ဝိညာဏပစ္စယနာမိဘာသူတို့ကအပြန်လာရတယ်နရကလာပြီးသုံးပါဒီတိုင်းလာပါတယ်။ဒါင်းဒါဖြင့်ဝိပဿနာရှေ့ထားရမှာလားဒိဋ္ဌိဝိသေသခွာရန်ရှေ့ထားရမှာ။ဒီသံဃာဓမ္မတော့အနိစ္စဒုက္ခအနတ္တဟောဆိုတာဒိဋ္ဌိခွာရတဲ့သုတ်ဟောတော့ဒိဋ္ဌိခွာတဲ့သူဟောတယ်ဆိုတာသိကြကြ။ဒါမီးဒါနဲ့ဒိဋ္ဌိခွာတဲ့သူကိုဟောတော့ခိုင်မင်းကွာသိချာမဆန်းကွာကိစ္စနာနဲ့ဖြစ်တာဟောတော့ဒကာရမတွေကံနာမှာကဘုန်းကြီးကပဲရှင်းပေးပါတော့နော်။ကိစ္စနာနဲ့ဟောတဲ့အတိုင်းရှင်းပေးပါတော့မယ်။ဒကာရမတွေကံနာဝေဒနာလေးပေါ်လာတယ်။အဲဖောက်တာပြေချာဝေဒနာပဲဆိုတာသိကြ။ဝေဒနာချုပ်သွားတယ်ဖောက်တာချုပ်တယ်။ဒါဖြင့်ဒဂရမတို့ဖတ်တာကအကြောင်းဝေဒနာကအဲအကြောင်းချုပ်လို့အကြောင်းဖြစ်အဲဒါဖြင့်ဒဂရမတို့ဖြစ်တဲ့တရားလည်းပြည့်သွားတာကိုသိကြဘူးလားသိပါဘူးအဲဖြစ်တဲ့ဘာသစ္စာအဲအဲ့ဒီတော့အကြောင်းဖြစ်အကျိုးဖြစ်တယ်အကြောင်းချုပ်ရအကျိုးချုပ်တယ်အဲ့ဒီဖြစ်တဲ့တရားကလည်းဒုက္ခသစ္စာပဲကြအောင်ခင်ဗျားတို့ကအကြောင်းကျိုးနဲ့သိသိပြီးဒုက္ခသစ္စာကိုရှုပလိုက်အဘောကြဒီတလုံးကိုသိချာမှပါလာကြည့်လာတဲ့ဒကာရမရေရှုပ်နေနေလာကြဖြစ်စကိုင်းကလာကြနေရတယ်မဟုတ်ဘူးဓာတ်သိသိချာချာအိမ်ကျလုပြောင်းလုပ်ပါအခုတော့ပြန်ဘုန်းကြီးကရှင်းပေးလိုက်တယ်ဘုန်းကြီးတောင်ကဒိဋ္ဌိဝိသေသခွာပေးလိုက်ပါပြီသင်များတို့အိမ်ကျတော့ဝေဒနာပွင့်ဖြစ်တဲ့သရှိစိတ်တွေပေါ်ရင်အဲစိတ်ကြိုက်စိတ်တွေရှိနေတာများမရှိနေတော့အော်စိတ်ဆိုတာလည်းနိုင်ငံဖြစ်တာပဲဆိုတာခင်ဗျားတို့ကသင်ပေးလိုက်ပါပြီတင်ပေးတဲ့တိုင်းကဟုတ်လဲဟုတ်ပါတယ်မှန်လဲမှန်ပါတယ်ကဲဒါဖြင့်အိမ်ကျတော့ဖြစ်တဲ့သာရှုပြီးဖြစ်တဲ့မောင်းမရှိဖြစ်တဲ့ဆုံးမရှိအဲ့ဒီကဲတော့အဖြစ်ဖြစ်တာနဲ့ပြက်တာဘာသစ္စာမြင်တာကဟောသစ္စာသွားဆိုင်ဖြစ်တာပြက်တာကဘာသစ္စာမြင်တာကမက္ခသစ္စာဆိုတာသိကြမက္ခလို့ရှိရင်သရဥပါဒံကံလာနေနေအဲ့ဒါသမှုရိယချုပ်တာကိုဗျာသနာကမောသနာဥပါဒံကံမမလာတဲ့ဟိုးဘက်ကအနာဂတ်ဘဝဇာတိကရာမရဏလာနေနေအဲ့ဒါမလာတာဇာတိညေရောနိဗ္ဗာန်နဲ့သရဏညေရောမရဏညေရောအခုနိဗ္ဗာန်လေးပေါ်နေတော့ဩဖြစ်တဲ့ကဒုက္ခသစ္စာရှုလုံးလေးကမက္ခသစ္စာသနာဥပါဒံကံသေးတာကသမှုရိယသေးတာဇာတိကရာမရဏမလာတာကနိရောဓသစ္စာရိမ့်ပြီလားတကယ်လို့ဒကာဓမ္မတွေကပိုင်ပိုင်နေနေရှိတော့ဖြစ်တယ်ဒုက္ခလို့မှတ်ရှု
ဖြစ်တာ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 ဩဖြစ်တာလေဒုက္ခဖြစ်တာလေဒုက္ခလေဒါကိစ္စနဲ့ငယ်ဟောတာဘူးဗျဒုက္ခဟောဥပိ္ပယမနာဥပိ္ပိဒုက္ခနိစ္စမနာနိစ္စရိဆိုတော့နာဝင်နိုင်လေဩဒုက္ခဖြစ်ရဒုက္ခပြတ်တာပဲခန္ဓာကိုယ်လေးရှိတယ်စိတ်ကလေးကမရှိသေးရလားဘာဖြစ်ရဘာဖြစ်ရှိဝေဒနာလေးကမရှိသေးရအင်းဘာရှိပါလဲအေးဒါကြောင့်ကိစ္စနဲ့ငယ်ကိုရှင်းရနာကကိစ္စနာနဲ့ဒီလိုဟောတယ်ကဒုက္ခမောဟဥပ္ပဒမနာဥပ္ပဒိဒုက္ခနိစ္စမနာနိစ္စတိဆိုတော့ဒုက္ခဖြစ်ရဒုက္ခဖြစ်တာလားရှိတော့ကွာလို့ဘယ်မှာသာလဲနာငေါ့စာတွေဝင်နေသေးရလားဒါဖြစ်ပြီးတော့ဒီတိုင်းရှိမှဆိုပြီးကလာဒုက္ခဖြစ်ရဒုက္ခဖြစ်တာရရှိချာတာရဟန္တာဒိဋ္ဌာဖြစ်ဒုက္ခဖြစ်ရဒုက္ခဖြစ်တာနာငါယထာဘုဒ္ဓညာဒုက္ခဖြစ်ရဒုက္ခဖြစ်တာမုန်းတာကဒုက္ခဖြစ်ရဒုက္ခဖြစ်တာကိုသိချာပြီးလို့ဆုံးသွားတာကနိဗ္ဗာန်ဆုံးတာကနိဗ္ဗာန်အဆုံးမြင်တာကသဘောပါကြ။ကဲဒီနေ့ဒီရင်တော်ပါဘူး။